မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Radio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုတို့လေးကတော့စာရေးဆရာဇာယိတော်ရာဆွေရေးသားတဲ့ Romance of Ngwe Udong ဆိုတဲ့ဟာတာဝတ္ထုတို့လေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာစီစဉ်လေးကိုမစတင်မီ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဒီဝတ္ထုတို့လေးကိုရေးသားသောဆရာကြီးတော်ရာဆွေအားလည်းရိုသေလေးစားသမှုနဲ့ဂါရဝပြုရပါတယ်ခင်ဗျာ Romance of Ngwe Udong ရှုမွားမဂ္ဂဇင်းမှသွားလေပြီဖြစ်သောငွေဥတောင်းအားလွမ်းဆွတ်တရိယာကြောင်းဤဝတ္ထုဖြင့်တပိတ်သွတ်ပါ၏ရှုမွားကိုသာတော်ရာဆွေဤဝတ္ထုကိုရေးရန်အကြောင်းဖန်လာခြင်းကျွန်တော်တွင်စာဖတ်ပရိသတ်လေးမဖြစ်သလောက်ရှိသည့်အ내၎င်းတို့ထဲမှတစုံတစ်ယောက်သည်စိတ်အားလက်အားရှိသည်နှင့်မြို့တော်ရခွေကျုပ်ခမရလိုပဲဟာသာစာရေးဆရာဖြစ်ချင်တယ်ဗျာဘလို့လေ့ကျင့်ရမလဲအကြံဉာဏ်ပေးစမ်းမအောင်ခုဆိုအာကျွန်တော်သည်ဘာအကြံဉာဏ်မျှမပေးတတ်၍မပေးဘဲနေုံမကရိုသေစွာအစီရင်ခံအပ်ပါသည်ကျွန်တော်လိုမဖြစ်ချင်ပါနဲ့ခမရဟာသာစာရေးဆရာဖြစ်ရတာမကောင်းပါဘူးကျွန်တော်မှကန့်ဆိုးမှုမောင်ကြလို့ဒီဘဝရောက်ရတာပါဟုကျွန်တော်ဤသဘောရင်းအမှန်တိုင်းစပြန်လိုက်ပါမည်ယုံမာမိတ်ဆွေစတေမာလာဤပထမသတင်းပတ်အတွင်းကပဲထင်ပါသည်တနေ့တစ်နေ့ကျွန်တော်သည်ရှုမွားတိုက်သို့ရောက်သွားလေရာတန်းဆွေကဟောကိုကျော်ဤဆရာပြီးမိုးနေသည်လူယုံစာပါလိုက်ဖို့တော့လာပြီဗျကဲကဲတော့ရာဆွေမင်းလဲဆရာပြီးမိုးနေအောင်မကြမီလိုက်တော့မှာပဲဒီစာလေးယူသွားပြီးတော့ဆရာကြီးနဲ့တွေ့တော့ပေးလိုက်ပါခုသူတက်နိုင်သမျှပြီးစီညက်ပြက်လုံးများကိုထုတ်ပြီးစာတစ်စောင်ကျွန်တော်လက်ထဲထည့်လိုက်ပါသည်၎င်းစာကိုရေးသူမှာအတော်ပင်စပိနေ၌နှံ့ဆက်ဟန်တူပါသည်ဆရာပြီးမိုးနှင်းကွယ်လွန်ပြီဆိုတာကိုမှမသိရှာသည်လိပ်စာမှာရှုမွားမှတဆင့်ဆရာပြီးမိုးနှင်းဟုတတ်ထား၏ကျွန်တော်သည်ဤလိုလူမျိုး၏စာကိုဖတ်ရန်ဝါသနာပါသောကြောင့်စာရွက်ကိုဖြန့်လိုက်ပါသည်စက်တင်ဘာလ2ရက်1952ခုယေရှုရှင်ဆရာကြီးပြီးမိုးနှင်းထံရိုသေစွာအစီရင်ခံပါသည်ကျွန်တော်မှာရှေးရခင်ကလူမှုရေးရာတွင်အတော်မိုက်မဲခဲ့သူဖြစ်ပါသည်ယခုဆရာကြီးဤကိုတူးကိုချွန်းအရင်မဆိုင်လှေလို့လိုက်စာအုပ်များကိုဖတ်လိုက်မိမှနောင်တကြီးစွာရလျက်ဆရာကြီးဤနိဗ္ဗာန်လမ်းပြအတိုင်းလိုက်နာကျင့်သုံးခဲ့၍လူတစ်လုံးသူတစ်လုံးဖြစ်လာပါသည်ဆရာကြီးဤယေရှုကအလွန်ကြီးလှပါစွာကျွန်တော်ဆရာကြီးကိုလူကိုယ်တိုင်လာရောက်ကြော့လိုပါ၍ဆရာကြီးယခုနေထိုင်ရာလိပ်စာမသာတော်မူပါခမညာအောက်ကသူ့လိပ်စာအပြည့်ဆုံးကိုလူကြံတော့သင်ញိုင်လိုက်ပြီရောအဲဆရာကြီးကိုကြောဖို့စားစရာတောက်စရာတို့ငွေတို့ပါရင်တော့ကျွန်တော်စီထားခဲ့ပါ1950ပြည့်နှစ်ဆရာကြီးရွှေဦးတော်ရန်ကုန်မြို့ကြောင်မြောင်းရက်၌လာရောက်နေထိုင်စဉ်ကကျွန်တော်ဒီဆရာကြီးအိမ်တွင်အနေများလျာတနေ့တစ်နေ့ဖောင်တော်တီမြို့မှာအသက်35နှစ်နဲ့40နှစ်အကြာကိုအောင်သိဆိုသူရောက်လာကဆရာကြီးအားရာဒန်ဆက်ကူတရွတ်ရှစ်ခိုးကြော်သည်ဆရာကြီးရဲ့စုံနောက်ဝတ္ထုစွန်သားကန်းဝတ္ထုတွေဖတ်ရတာကျွန်တော်မှရဲရင်ဖို့တတ်သိရှိဖို့သစ္စာတည်ဖို့စဉ်းစားဆင်ခြင်ညာရှိဖို့အနှစ်သာရတွေရတာပါပဲခင်ဗျာနောက်ဆုံးအချုပ်ကျွန်တော်အဖို့အကျိုးရှိဆုံးကတော့ဆရာကြီးရဲ့အကြံဉာဏ်ဖြင့်ကြီးပွားရေးစာအုပ်ပါပဲခင်ဗျာအဲ့ဒီစာအုပ်ထဲကနီးနာတိုင်းလိုက်နာကျင့်သုံးလိုက်တာယခုကျွန်တော်မှာတိုက်တလုံးဝင်နိုင်ပါပြီ။စာစက်တလုံးကလည်းငှပြီးစပားကျိတ်နေပါလေ။မကြမီကျွန်တော်ရဲ့ရီမကျက်ပန်းနိုင်သူရောက်လိမ့်မယ်လို့လည်းယုံကြည်ပါလေ။အဲ့ဒီခါမှာဆရာကြီးကိုကျွန်တော်ဘယ်ရွေးဘယ်မြကြော့ပါမယ်ဆိုတာအဓိဋ္ဌာန်ပါလေ။ကိုအောင်သိန်းသည်ဆရာကြီးရန်ကုန်ရှိစဉ်၌သူဖောင်တော်တီမှလာတိုင်းလာတိုင်းစားတော့ဖွဲ့ရတွေနဲ့လာရောက်ကြော့ယုံဖြင့်အာမရ။သူ့မျိုးတို့တစ်ခါတစ်ခေါက်လာရောက်တော်မူပါအားရပါရပြုစုဇံမရသည်ဟုအချင်းချင်းတောင်းပန်သည်နှင့်တခါသောဒေါ်ကြီးဆိုးရကျွန်တော်ပါလိုက်သွားလေရာကျွန်တော်မှာအကြီးကျယ်စိန်တွေ့ခဲ့ပါသည်သူတို့မျိုး၌ကျွန်တော်နှက်ဆက်အောင်လဲပတ်ဖို့ရန်ကျွန်တော်အတွက်ဆက်ဘိန်းတစည်းနဲ့လူတစ်ယောက်ပေးထားပါသည်ကျွန်တော်ကိုရံတော်ပေါ့ခမညာဤမြပင်က
Jano, the then the answer the night. Send me your me, Jan so care about thee. Jano, send you your ye, Jan my body, come ya. Yen the massay, Jano, do you so thee? Apart me, manning, I know ye night. Go on, then, Lumio, a miabia shillin. Time before let call me. Jano, a dwelle, name me who ye sammy yabby pew. Nil any again, I like him ya night. Say, ya do what I do, say, ye sapper bunidole. Jano, dami neoma. Go on, they will lumio alauda, moto tanga, saumioli, si javadi. Lane night is only of the Sada Paya Ubama, Nabiodi, Gonda, the Dodi, Bandi, Sabiedi, Duyeni Luhami Bobia. Gaisha Ladigo Miali, Genoa, Dojisu, Letua. Home at an area, Chichi, Tibago Gong in it. Ha, lavi, lavi. Eh, the Yenzo Toduga, Janoro in Bawago Mawame, Jolon Dwane, Janoga, Jane de Dabadi. Young O Mulegoma, Odubaka, Diva Divia. The Nido, Modo Gadazi, A she Saka B, a poor deal, Dogo Jikai, Wenaga. Da Saisia, she would not eat Hobadala. Ye she night, Sayidi, a drinker and night, Sayi Nivy. Tamesa B, Valo Yamashido, Do you soon at Janoda? A she Bemina Buga. A girl, I mean, Lugo, merely, eh? Dodo, Yaku Lujima, Sayide, Miada Gine, Guru, ye manjado, Benina, mamma, Pianai, who? Janoru, say, yes, Rabin. Hoba the Kamia. A peer be like the night, told Luji the Tessin, ye. Handa would either end that emma, Pada is somebody ye la do wemula. Who, Mimian Lea, ye carnai, Jano, me alone, pew lady. A yama, ye a poor ye the. Sayite, that you, Miamaka, Levin, but he swear, whip you, singer, would ye pee? You know, say, night, Dutcher, the ma. Sayi ye dado, rather ye some one yardin. He and poor ye are a bit to ye, Jane ye, or me. A poor ye in Ioma, Gaba in a barnet, Kanga ya, tat down that egg up ye. Too young. And did a caro, do send you do yido. A garoma canyabe, o carom at ten eh. Who, Temiga, a ye she lay, lay ya me. Jano Hambian Nevabi. Dodo, Jano Tin, Ma Li Zaraga. Jano de the Dadrin, and all Jin Yimaga, and all Yali Dodi. Pibuma, say I eat to Labi. Menachin sang a, Tudojin, the God only Gomia, Yoya Didi. Lagon Poji di. Yodi a Galatime Moma, Simbi, say I eat Chigo, U Dai Garoli. Jano say I lay, a boy went Nuega the Mia. Eh, Hobo? A boy went Garo Kangeli the Mia. Ibu jama, mana dia mati nak pika? Kalau time mama senyale, ha, malu bane. Ua, jono teh ada mihai jiwa le. Tuo, tu poji di mihai. Ada nama saya mau ya, ada nama saya mau. Juga saya binyau kerora wa. Tu udang yang biasa cabi ma, biasa time nadi. Tu lojeng ada biasa doka, tu poji ga saya teh seni diri jini. Yoga, say I saw Marie Pabigria. Grogin Lucia was soon a layara. Mania, but don't want magazine like Lisa Yagelubia. Two now, to do Bioja do the Gamiama. That what do eat Boa Gubungu, Sia Ia, and now Langan Logata Siamaga, Twishitado. Ida Lanta Gubone, Ubama Naiwe, Biatado, a young man pity. To Poji, Engle Lule Dai. Dodo, Pada Dia Night, Doyon Dio, tea call me to a puro. Nale yang kayan labi di, alome teimui nene labi I. I chi nai, doi su na jano ma, ngai mi da piu labi piwe. Nama ma, moja lepe hu olai di o, la un hu kowe ga, da mi niya e chen pi ya ya ro I. To po yi bian wa do ka nai, doi su ma, tu en un na shen di, se ne jitu I, shi ku goro jeme kaya di o, ji na ne teimui ne bi I. Tu do jano ga, Alagawa do ya. Dilu yi gro kayaro. Uyi da den shi da bia. Jidua baza da walu le. Akona moja le pa lidon kuwa gu we sa lu. Do ya duen. Jano di. Abit den a yen so la je yi da ka. A jau ma. Dane duen to a po yi di. Siya yi u piu zu lo yi. Du gen du jua ba hu. Pei di na. Jano ba. Simbiro yi nao ka. Ka ba doa li ya. Pai ga doa sa ge ya yu miya ma ka. Abian duen. Jano le te na. Yadan sa gu de cha. Bala de li.
Ayan wen nai jano di ka yue wen ya. Doi su a. He gao, bapi la ra le. Ama li, hu hu ya da yibi me, judo tina lao mho di bu ya. Hori me, mwe de ya karo lai di de. Adi te a, jano u pangao lo ni da te webe ba. Jano ru sen biu doji, adda ya jo shi ba di bia. Yaku ka nai, jano ru sen biu doji di, Bouda ba da ne, Maxi Zingo, nai shen sa ha yu ga, sen ni do pshin li bi. Tu ye do, luru da den da, gao ni bai miya gu da, pa ji ya ba. Ho bia, maung do ra sui lu, siya gong da bai bang gong ba. Na me ji sa yi siya pshin la do. Garo ka ya wu ni ni da da bia, a wu ya bi le sa miya bai pa ji ya ba do. Do ra sui, do ya kui. Gorashi, sona di ji shin. Shin wu tbo jalo yire ma aumi ba ne. Shin wu tu wudwi payara ni galo, mani nai lo laka miyumi da. Shin a, ma hukka hukka blu shotanaru yita da ne. Shin go shin, imedan atinji ni da su. Shin si yo, mingli rui ga, sa yi re su yin be, shin wu jai lo lo yu sa re su. Di ma shin, shin lo yata ma gu li, be mingli ga ma jai ma le. Shin ha li, wetu ye yin, a ye ma pa be me ye nai mu la. Shin o li, jamaro mingli rui ga, a ye si reo ne bi ro, ta chen ne, ti la. Shin ha li, te yin, uwe zi jo ka me lu ji. Shin yo ji a le, hod lo ga, shu mua magazine ma pa la lo, ma ji ji me ne, mien la ya ba re. Ta ke re, be ne ha ji le. A ye mu bi, jia yo lo ni rai da ji ga. Yin we pyo bi da. Wadde gong gong yu, lewin le ling thare a time. Chui! Miya ra nere, ojo lama ye shin. Imiya jano gu gong yu thado sa, jano sema pavono ba. Shwe u daunu, bimu nenu ne miya ma kwa la biya. Kwa su, ma deyme yin lau ba be, sa di. Jano di la do sa ru ma, mingle rui di ga su len, anilu ha miu ji pshpa di. Bian yue, shi ko dao ma mi jia ma le, tu ru leisa ma ba ba. A song da nai, ken gan la, ken bu do, mi gua da, ken wong dain balong, dong guan, sa di, da ya na biu wen na me ru pien, sain tu da ba di. Chu ga, leisa a bie so ma bie ba. Bie bo ma, ken ka di ka da, ma ga ma da sen, da wa rin na, hu ye da yi. Da gong sa ru di, Apa yang mula ni, amya apa yang lada pada ni? Sarai di tadi tu cia di ma, malam yang shibu, tahun ini pun ulun mana le kada mukang tawai. Uba ma tawai apa soalnya? Tawai tu mian sheka tua, ulai tawai tu mian, ulai sheka tua sura, sentai ini jam hau bu sen. Tawai tu le sheka tua sena bama masai mau, cemaru ha cemak tapu. De, piol lai ya, makang liu. Mugang ga su lin. Yo, jemaru mugang ka main du re, fashin cha re, amau ji re su ra, shen bu mu hok ba bu ba. Gada ga su lin. Shen, chipan na kain wutu re ma, jemaru miu gu, bien, piol, piet, piang, pi su ra, tata so ga ke ra be. Manali ga su lin. Jemaru shui man du re, shui chie jin wutha lu. Chipa mu jwe pa kong ta, jwe ta nyu me ni ya. Shen gong shan ne miye kai ma bu shen. Bien u luen a so lin. Jamaro bien u luen du dui ga, nyin na lao shi re, de li ya ban yi ryo, ban na ha, shen ta po cha ziyam ho pu do. Dao nyi a so lin. Shen gong jamaro dao nji du re go, frit jite du re, pa lu ba wa le. Jamaro dao nji du shen ma ri miya ba met le. Tiu za lai lu dhkha le atta ta ta me ti la. Shwe bo du miya gara, jano gu, apu ee wittu ma sa yue, na ji ja haan tu ba di. Shwe wittu re ma, shwe bo ga miye su ra ha, tata, jama ru miyo gu so ga ra be. Jama ru miyo ma li, shwe lu lu gu sa yi jai me mingli, ten yao ma ma shi bu su ra shou ma. Shwe ga, shwe wittu gu shen, teke a pye pye ji lo bi pi ta bi me. Shwe ga, shen se gu shen mi, a yu ta ra re su ra ti cha ma be. Mola miya indu miya gara. Jamaru, shui miyang du re, penji da, shen kaisa siya, maho pu shi. Oh, sakaat den yue, ye ya omi. Janaru, shumwa wa ujo, bala miyang da jan dwa de nga, shui miyang du teo ka. Ujo,
တော်ရဆွေဝတ္ထုတွေဘာလို့ထည့်ထည့်နေရတာလဲဟုမေးသည်ဟူ၏ဤအမေးကိုကျွန်တော်မအံ့ဩပါအချို့အာမူထဲ့မှာပေါ့ကွတော်ရဆွေကကိုကျော့ကိုနှမပေးထားတာကိုဟုပင်ပြောရပါသည်ကိုကျော့မိမနဲ့ကျွန်တော်ဘာမှမတော်ဆက်ကြောင်းအရက်ကသိကြပါသည်ဟမ်နည်းနည်းလေးမှဆွေမျိုးနှိဆက်တော်ရင်တော့ခတ်အောင်မယ်ကျွန်တော်မှာဆရာကြီးရွှေဦးတောင်းတို့ဗီမိုးနင်းတို့ကိုသဘောကျ၍ဆရာကြီးဆရာဖြစ်အောင်ကြိုးစားခဲ့ရမှာဖြစ်လဲဖြစ်ကြောငယ်တဲ့ကိုဖနှောင်းနဲ့ပေါက်ချဆိုတာလိုဤကဲ့သို့ဩဘာပြုတာမျိုးကြီးခန်းနေရတော့ကျွန်တော်ခမားမှာအင်မတန်မှစိတ်ပင်ပန်းနွမ်းနယ်ခြင်းရှိလာပါသည်တခါတရံ၌တည်ခြင်းစိတ်ပင်ပေါ်၍ကျိုးဆွဲချရန်၎င်းရေတဲ့အတိုင်းပင်ထိုးဆင်းရန်၎င်းအစိတ်တောက်ရန်၎င်းကိုယ်ရင်ဝကိုဓာတ်နဲ့ထိုးရန်၎င်းတနတ်နဲ့ပြည့်ရန်၎င်းကြံစီမိပါတော့လဲတကယ်ဆိုတော့သစ်ပင်ပေါ်တက်ရလယ်ပင်ယိုဝင်ဆွေရရေစိတ်သွားရအစိတ်ဝဲရလက်နဲ့ရှာရစသောဘာဟီယကိစ္စများကိုပြုလုပ်ရန်ပြင်းလာပါသည်ထို့ကြောင့်သေလင်းဖရှင်ကြကြအသေးကျွမ်းသေးပါရစေတော့ဟုအရက်တွေနေ့စဉ်တောက်နေရခြင်းဖြစ်ပါသည်ကျွန်တော်အစကဤမြမတောက်တတ်ပါဤမိန်းကလေးမျိုးတွေဤစာများကြောင့်ဤကဲ့သို့တောက်နေရခြင်းဖြစ်ပါသည်အကယ်၍ယခုနယ်၎င်းမိန်းကလေးတွေကသူတို့စာတွေသူတို့စကားတွေကိုပြန်လဲရုပ်သိမ်းပါကကျွန်တော်အရက်ပြတ်သွားလိမ့်မည်ထင်ပါသည်စင်စစ်ကျွန်တော်မှာဤရက်ဝေးစာအဖြစ်တစ်ဆင့်စကားဖြင့်သာနှိမ့်ဆက်ခြင်းသာခံရသည်မဟုတ်သည်ယခုကျွန်တော်နေသောပတ်ဝန်းကျင်မှာလည်းအချို့မိန်းကလေးတို့သည်ကျွန်တော်လမ်းထဲရောက်သွား၍မတော်တဆမျက်နှာချင်းစုံမိလျင်ခိုးကနေခိကနေရေကဥကောင်းတစ်ဖက်သို့လှဲ့၍သွား၏၎င်းငုံသွား၍၎င်းကျွန်တော်ကိုအိန္ဒြေပြက်အောင်ပြုမူတတ်ကြပါသည်တခါတရံညအချိန်သူတို့မိန်းကလေးပေါ်များအားကောင်းလာသောအခါတို့၌ဤကဲ့သို့ရည်ကြယုံမကလူချင်းလွန်သွားကြသောအခါတွင်တော်ရာဆွေဟေးတော်ရာခွေဟေးခေါ်ရာရှေဟူ၍ပင်ကျွန်တော်ကြားအောင်နောက်ပြောင်သွားတတ်ကြပါသည်ဒီတော့ကျွန်တော်အတောင်20ဝက်မင်းယောက်ျားမဟုတ်သည့်တိုင်၄တောင်ခွင်းပြည့်အနံလက်မ44ကိုလက်တဝါးသာလောက်ခောက်ဝဲရတဲ့ကျွန်တော်မှာရှက်တာပေါ့ဗျာတကယ်ဆိုတော့ကျွန်တော်မှာဤသို့မိန်းကလေးတွေဤနောက်ပြောင်ခြင်းကိုခံရန်စာဖြင့်ရန်တွေခြင်းကိုခံရန်စာရေးဆရာဘဝရောက်လာသည်နဲ့တူးနေပါတော့သည်အဘယ်ယောက်ျားငယ်သည်ဤမိန်းကလေးတို့ဤရင်းသို့ပြုမှုခြင်းကိုခံလို့ရပါမည်နီသူတို့ဤလေးစားခြင်းချစ်ခင်ခြင်းကိုသာခံရင်ရသည်မဟုတ်ပါလားထို့ကြောင့်ကျွန်တော်ဤစာဖတ်ပရိသတ်ထဲမှတစုံတစ်ယောက်ကကျွန်တော်ကဲ့သို့ဟာသစာရေးဆရာဖြစ်လိုပါသည်ဟုဆိုလာခဲ့ပါလျင်ကျွန်တော်သည်ရှေးတတရတန်းမြန်မာသာဖတ်စာအုပ်ထဲကကျက်တခိုးမြေခွေးကဲ့သို့စိတ်ယုံမှမထားဘဲမိမိသာအမိပြက်ခံ၍အခြားသူများကိုမူအမိငေါက်စင်းစင်းနဲ့ရှိပါသေးတော့ဆိုကာစိတ်ရင်းကောင်းနဲ့တားမြစ်ရခြင်းဖြစ်ပါသည်ကျွန်တော်သာလျင်ကန့်ဆိုးမှုမောင်ကြ၍ဤဘဝရောက်နေရခြင်းဟုဆိုခဲ့ပါသည်ဟောကျွန်တော်ဤဘဝရောက်ရသည့်အကြောင်းကိုပြန်ပြောင်းစဉ်းစားကြည့်လိုက်တော့တစ်တရခံရွှေဥတောင်းနှစ်တရခံငွေဥတောင်းဟုတွေ့ရပါသည်ကျွန်တော်သည်ရှေးအခါကစုံတော့နဲ့စုံသားကံဝတ္ထုရေးစရာဖြစ်ဖို့သာကြိုးစားခဲ့ရုံမှန်ပါသည်1948ခုနှစ်ဇွန်လအတွင်း၌ကျွန်တော်သည်ရန်အောင်ရတနာစုံတော့ဝတ္ထုစာမူကိုဆရာကြီးရွှေဥတောင်းထံတီးဖြတ်ရန်အံ့နံထားစဉ်တနေ့တစ်နေ့ယခုငွေဥတောင်းမဖြစ်သေးသောကိုကြီးမောင်သည်ဆရာကြီးထံရှုမှုအတွက်ဝတ္ထုတောင်းရန်လာသည်၌ကျွန်တော်နှင့်တည်ကျွမ်းရပါသည်ဤအခါ၌ရှုမှုအသည်တအုပ်များသာထွက်သေးသည်ဟုထင်ပါသည်ထိုစဉ်ကာလ၌ကိုကြီးမောင်သည်မန္တလေးရန်ကုန်ကုံကူးမော်တော်ကားအလုပ်ဖြင့်မိတင်းနေထိုင်၍ကျွန်တော်ကမူကုံရှုံကျွေးတင်ဖြင့်စီးပွားရေးအလုပ်ကိုလက်လျှော့လိုက်ရကမန္တလေးမှာတောင်းတင်းနေလျက်စာပေနယ်သို့ဝင်ရန်ခွေးတခုလေးလိုချောင်းနေရသောတမယဖြစ်ပါသည်ထမင်းစပွဲ၌ဆရာကြီးကကိုကြီးမောင်အားကျွန်တော်ကိုညွန်ပြကဟောဒီမှာကွသူကလည်းစာရေးဝါသနာပါလို့တဲ့ဤအခါ၌ကိုကြီးမောင်သည်သူနဲ့ကျွန်တော်ယခုမှတွေ့ကြသိကြတာဖြစ်လျက်ကျွန်တော်များသူ့မယဘာသားလေးလားအောက်မေ့တဲ့ထင်ပါရဲ့ရဲတင်းလာစွာထက်စည်းလေတံနဲ့ကိုလူကဘယ်မှာဘာဝတ္ထုတွေများရေးခဲ့ဘူးလဲစာတလုံးများပုံနေချင်းမခံရဘူးသေးသောကျွန်တော်မှာနှုတ်ဆွန့်၍အာ၍သွားပါသည်ဤတွင်ဆရာကြီးက
ဘယ်မှာမှတော့မရရသေးဘူးကွာငါဒီမှာစုံတော်ဝတ္ထုတစ်ပုဒ်ပေးထားတာတော့ရှိတယ်တော်တော်လေးတော့ကောင်းပါတယ်ဒါပေမဲ့သူ့အသက်အရွယ်သူ့ပညာလေးနဲ့စုံတော်ဝတ္ထုရေးမယ်ဆိုရင်တော့ထမင်းစားနိုင်လောက်အောင်ဖြုတ်ဖို့ကခဲရင်လိမ့်မယ်ကွနိုးပြီးတော့ဒီလိုင်းမှာငါရဲ့ဒကုံချွေမရဲ့ရှိတယ်ကွဇာကြီးဆရာဖြစ်ရင်တော့တစ်ဖက်ဖက်ကနံပါတ်1ဆွဲနိုင်မှကောင်းတာကွအချစ်တို့အလွန်တို့ဝတ္ထုတွေဆိုရင်လဲအဲ့ဒီဘက်ကဇာကြီးဆရာအများဆုံးကွဒါကြောင့်ငါသူ့ကိုပြောတယ်တတ်နိုင်ရင်တော့ဟာသာဝတ္ထုလိုင်းကိုလိုက်အဲ့ဒီဘက်ကဇဝနတယောက်တည်းပဲရှိတယ်သူ့မမီရင်တောင်သူ့တဝက်လောက်လိုက်နိုင်ရင်တော့တော်သေးတာပေါ့ကွအင်းဟုတ်သားပဲကိုလူဟာသာဝတ္ထုရေးနိုင်မှာမလားကိုကြီးမောင်ကမေခွန်းထုတ်တော်မူသည်၌ကျွန်တော်ကအားနာသွားပင်ရေးရင်တော့ဖြစ်မထင်တာပဲဗျာကျွန်တော်မှာမိမိကိုမိမိဘာရေးရဖြစ်ရမည်ဟုအောက်မေ့သူဖြစ်ပါသည်ဒါဖြင့်ရှုမွားကိုရေးပို့လိုက်ကိုရှိနေမယ်သုံးပုတ်ရေးလို့တပုတ်ဆိုရင်တော့ကလောင်ကိုင်းတော့ကွာကျွန်တော်ခေါင်းငိမ့်လိုက်ပါသည်ဟိုကိုလူကလောင်နာမရဘူးသူလဲဤအဖြေကိုပေးရ၌ကကျွန်တော်မှာသမီးနဲ့မေတ္တာရှိနေတာဘာလို့လဲဟုမိခင်ဤမေးမြန်းခါရတော့အပြူပေါင်းမှလေးခဲ့သူပင်ရှက်ယွန့်သွားကမဖြည်သည်လည်းမပြီးသည်နဲ့တော်ရာဆွေဟုပြီးစညအတန်လေးနဲ့ပြောလိုက်ရပါသည်ကျွန်တော်ရှုမွားသူသုံးဖို့ဇက်တိုက်ပို့လိုက်ဒီမှာဗရန်နီတပလင်ဟစ်လို့သာငိုလိုက်ချင်တော့မေတ္တကုံဒုတိယအပုတ်ကြလင်းမင်းဆရာငွေဦးတော်ကဤခါ၌သူသည်မောက်တာမောက်ဟုသောမိမတွေဖော်စီဖားဆောင်မနဲ့ငွေဥတောင်းဖြစ်နေလေပြီကိုလူဇာကြီးဆရာဖြစ်ပြီကွာဟုမှတ်ချက်ချလိုက်ဟောယခုတော့ကိုကြီးမောင်ကြီးတော်တာဆွေတယ်ဗျာအဲသူကတော့နာမည်ကြီးရတော့လဲစင်စစ်ကျွန်တော်မှာတလဲဆပင်ကောင်းပေါက်ချေပြီသည်ဆရာကြီးတို့လိုကြီးညိုလေးစားမှုဂုံပုတ်ကိုခံယူရန်ရည်တန်ရာမှမရှိလို့ဆိုင်နဲ့လိုက်ပါတယ်နှဲကြီးတက်နေမိဆိုတဲ့ကဲ့သို့အမိုင်းမတို့ဤပြည့်ရယ်ပြောင်းလောင်ခြင်းနဲ့ရန်ထောင်ခြင်းတို့ကိုသာခံယူနေရပါသည်အကယ်တန်သူကျွန်တော်သာပထမရည်ရွယ်ချက်အတိုင်းစုံတော့စွန်သားကံဝတ္ထုကြီးများရေးနေခဲ့ပါမူအဘယ်သူသည်ဤသို့ပြည့်ရယ်ပြုမူပြောင်းလောင်ခြင်းပြုဝင်မှာအံ့နည်းဆရာကြီးဥတော်ရာဆွေခမညာဒါမျိုးတွေသာလာရမယ်မဟုတ်ပါလားမိန်းကလေးတွေပင်နှုတ်ဆက်ဝင့်မည်မဟုတ်ချေအခုတော့ဗျာတို့အတွက်ကျွန်တော်တလောကကိုကုတ်ကလောင်ပျော်စရာတွေရေးပေမဲ့ပြို့တို့မောင်ဖော်ကွာဝေးမှာဖြင့်ငိုလို့တောင်အော်ကာပြေးခြင်းရဲ့အဲ့ဒါကြောင့်တော်တာဆွေးရဲ့လို့နာမည်ပြင်ဟုဆက်ဆိုခဲ့သည်မဟုတ်ပါလားအချို့ကလည်းဤနာမည်လေးနဲ့ကျွန်တော်အရေးသားနဲ့မတန်းဟုဝေဖန်ရပါသေးသည်တကယ်ဆိုတော့ကျွန်တော်ကြိုက်သောနာမည်ကိုကျွန်တော်ခံယူတာအပြစ်ဆိုစရာလားဒီဘာမဟုတ်တဲ့ဟာသာလိုင်းကိုရေးခိုင်းတဲ့ရွှေဥတောင်းနဲ့ငွေဥတောင်းသာလင်မင်းသားလောင်းကိုလူပြက်ဆောင်ပို့ကြသောတရားခံများမဟုတ်ပါလောထို့ကြောင့်တနေ့တနေ့ငွေဥတောင်းကိုကျွန်တော်စိတ်နာစကားပြောမိလေသည်ရွှေဥတောင်းငွေဥတောင်းခမားတို့ဆရာတပည့်နှစ်ယောက်လုံးကတရားအောင်မှကျွန်တော်ကိုကောင်းကျိုးမပေးကြအောင်ဒါကြောင့်ရွှေနဲ့ငွေများဆိုရင်လေမုန်းလုံးလို့ကြည့်ကျွန်တော်ကိုမှရွှေဆိုလို့လဲတရွေးသားမှမရှိဘူးငွေဆိုလဲကြက်တန်ဆက်ဥတောင်းကျုပ်ကမဆောင်အခုအိတ်ထဲမှာပိုက်ဆံအုပ်ကလေး6မူးတပည့်ပဲရှိတယ်။ဘာလို့လဲမောင်ရင်ကကျွန်တော်ကအကျိုးကြောင်းပြောပြသည်နိုင်။ဟိုမောင်ရင်လူကောင်ကဆရာကြီးတို့ပြီးမိုးနေတို့သွားလူလို့ဘယ်ဖြစ်မှာလဲကွ။မောင်ရင်စာဖတ်တဲ့လူတွေကဟိုဆရာကြီးတွေလိုကြီးပွားချမ်းသာသွားကြလို့ယေຊုတင်လာပါလေ။ကတော့ဗျာသေးဆိုတဲ့စာမျိုးတော့ဘယ်လာမှာလဲကွ။မင်းရဲ့ပေါ်ချာချာစာတွေကြောင့်ယူးကြောင်ကြောင်ဖြစ်သွားလို့နရင်အုပ်ချင်တယ်ဆိုတဲ့ဟာမျိုးပဲလာတော့မှာပေါ့ကွ။မောင်ရင်နဲ့ဆရာကြီးတို့ကပညာရည်ချင်းအသက်အရွယ်ချင်းလူချင်းအစသာရရာတူသလားကွ။ gain ဒါဖြင့်ကျွန်တော်နဲ့သာဓုတို့တင့်တယ်တို့နဲ့ဟောဗျာ။သူတို့ဒီလဲကြီးညိုလေးစားတဲ့စာတွေလာကြတာပဲ။သာဓုစီဆိုရင်ညမဒီလင်းကိုကွာလိုက်ရမလား။ခိုလင်းနှစ်ယောက်မှာဘယ်လင်းကိုပြန်ပေါင်းရမလဲအကြံပေးပါဦး။ဆိုတဲ့စာမျိုးတွေလာရတယ်ဗျာ။ကျွန်တော်ဒီအဲ့ဒါမျိုးတွေသာလာရင်တော့ဟမ်။ဟမ်မောင်ရင်ကဘလို့အကြံပေးလိုက်မှလဲ။ဟာဘယ်အကြံပေးနေမလဲဗျာငနေမှနေရင်တော့ကိုကဖြတ်ယူထားလိုက်မှာပေါ့ဗျာဟမ်တဲကြီးညိုဖို့ကောင်းမဲ့လူပဲဒါဖြင့်မောင်ရကသာဓုလူဆုံးမဩဝါဒပေးတဲ့စာတွေရေးပါလားဟမ်ကျွန်တော်ကလားသူမြဆုံးမဩဝါဒပေးဖို့စာတွေရေးဖို့နေနေတာလားဗျာ
ကိုရမိုင်းလက်စားတွေတောင်နောက်ထပ်မတွေ့အောင်ဘယ်လိုလုပ်အောင်မှမသိဘူးဖြစ်နေတာအဲဒါဖြစ်ရင်လဲတင့်တယ်လို့အချက်ဝတ္ထုမျိုးတွေရေးကွာအဲဟုတ်တယ်တင့်တယ်နဲ့ကျွန်တော်ကအမိုက်ချင်းတူတယ်တောက်တဲ့နေရာခေါ်တဲ့နေရာမှာသူကတောင်နည်းနည်းပို့ခြင်းနဲ့ဗျာဒါပေမဲ့သူ့လိုအချက်ဝတ္ထုရေးဖို့ဇက်ကွက်ကြတော့ကျွန်တော်ကရှာမတွေ့ဘူးဗျာဟိုဒါတော့ငါလည်းဘယ်တက်နိုင်မလဲကွာကိုဟာကိုရှာမှကြမ်းမှပေါ့နေနေဒီမှနေပါဦးကိုကြီးမောင်ခမမိမတွေအများကြီးရခဲ့ဘူးလေဆိုအဲအဲ့ဒါတွေတည်းကဟိုအချစ်ဇက်ွက်ကောင်းတခုတော့ရှိမှာပဲဗျပြောပြပါလားဗျာဟာငါကမိမတွေကဘယ်နှယောက်ရခဲ့ဘူးသလဲတော့မမှတ်မိတော့ဘူးကွာငငယ်ကကလိန်ကလဲလောက်ခရာတွေလည်းမေ့ကုန်ပါပြီကွာမမနည်းနည်းလေးပြန်စဉ်းစားပြီးတော့ပြောသမ်းပါဗျခမကိုကျွန်တော်ခုနပြတဲ့ဟိုပိုက်ဆံချောင်းမှုတပွဲတွေကလက်ဖိတ်တိုက်ပါဤတွင်ငနေကြီးသည်တကယ့်စေတနာနဲ့လားဒါမှမဟုတ်လက်ဖက်ကြီးတိုက်မယ်ဆိုလိုပဲလားမသိသူ့မျက်နှာညိုညင်းညစ်ကြီးမှာခွေးရက်ခံရသလိုရွှန်းဆူဝင်းပြောင်သွားကအေးအေးမင်းကူတို့ပဲကွာငါတခုတော့စဉ်းစားမိတယ်ငါစာပင်နဲ့ရောက်မှတွေ့ရတဲ့အဖြစ်ပြက်တွေတကယ့်အချက်အလွန်ပဲအဲဟုတ်ပြီပြောသမ်းတင့်တယ်နဲ့အပြိုင်ကြိတ်လိုက်အောင်သူကလည်းအခုဘီလက်ကပြန်လာနေပြီငနေကမြန်မာပြည်ရောက်ရင်တော့ဟမ်တော်ရဆွေကငါ့နေရာယူနေပါလားဆိုပြီးတော့ငိုင်းကြတော့အေးမောင်ရင်ကသာဒီဇက်ွက်ကိုမိအောင်ရေးနိုင်မယ်ဆိုရင်တော့တင့်တယ်မပြောနဲ့ကွာတင့်တယ်အဖေတောင်သေးတယ်သူ့ဖေသေးတာရပြီဗျသူ့အမေပဲရှိတော့တာအဲ့ဒါနဲ့ကျွန်တော်ကတလောကစကားဆက်မိလို့ခမရမလဲအမေပဲရှိတော့တယ်ကျွန်တော်မလဲအဖေပဲရှိတော့တယ်အဲ့ဒီတော့သူတို့ကကျွန်တော်တို့အိမ်အောင်ချပေးဘူးတဲ့ယေရှုကိုပြန်ဆက်ကြရအောင်ဗျာဆိုတာနဲ့သူနဲ့ကျွန်တော်ရန်ဖြစ်ဖူးတယ်ဗျအဲ့ဒီကလေးက तू ကကျွန်တော်ကိုအညှို့ထားတာဗျအခုငနေနေရာကိုဝင်ပြီးတော့သူ့တက်တောင်ရေးပြလိုက်မယ်ကဲပြောဗျလက်ဖက်ကြီးဆိုင်ရောက်လာ၍လက်ဖက်ကြီးတစ်ခွက်အပင်ဆိုးရမှပင်ပြောပြပြီးတော့သည်သူဤအဖြစ်ပြက်ကကြီးကျယ်ခမ်းနားပြီစွာရေကွဲလွမ်းဆို့ဖွယ်ရလဲကောင်းလာစီဆိုရမည်အဲ့ဒါပဲမောင်ရင်ငါသေးနှလုံးထဲမှာတော့အင်မတန်ကိုထိခိုက်တာပဲတသက်မမေ့နိုင်တော့ဘူးလို့အောက်မေ့ထားတာအခုပြန်သတိရတာတော့မောင်ရဲ့ကုသိုလ်ပဲကဲအလွန်ဝတ္ထုကောင်းကောင်းတပုတ်ဖြစ်အောင်တော့ရေးပေးတော့ကွာအဲ့ဒါမောင်ရဲ့တက်လမ်းပဲဟုတ်ကဲ့ကျွန်တော်ကြိုးစားပါမယ်နောက်ပြီးတော့ငါကြောင့်ကိုငါပြောရတာနော်ငါ့ကိုအသာပေးရေးကွာသိရလားအမ်ဒါကတော့မှားစရာမလိုပါဘူးဗျကို့အချင်းချင်းတွေပဲဤဒီပလင်ဤဝတ္ထုကိုရေးရန်အကြောင်းဖန်ခဲ့ရင်ပေသည်ဤတွင်အမှားစာနှစ်ချက်ရေးရပေမည်တဲ့ငွေဦးတောင်းသည်လက်ဖက်ရည်တစ်ခွက်တောက်ရသည်နှင့်သူကိုယ်ရွေ့ဟူ၍ပြောပြသည်ဟုတ်ချင်မှဟုတ်ပေမည်ဟုတ်သင့်သလောက်ဟုတ်သည့်တိုင်အောင်အနေချင်းကိုစည်းစားချက်ထားခြင်းဖြစ်တတ်သည်ကျွန်တော်ကလည်းသူပြောချင်တာတွေလျှောက်ပြောသည့်အထက်မှယူချင်တာလောက်သာယူ၍ရေးချင်တာလျှောက်ရေးတော်မည်ဒီတော့စာဖတ်သူကလည်းဘာမှမဟုတ်ဟုယူဆထားပါမှစာဖတ်ပါဝါရာရောက်၍ဖတ်ရကြိုးနှက်ပေမည်နှစ်ယခုကျွန်တော်ရေးတော်မည်မှာတင့်တယ်နဲ့ဂုံတုဂုံမြိုင်အချက်အလွန်ဝတ္ထုဖြစ်၍ဟာသနဲ့ဆန့်ကျင်ဘက်ဖြစ်သောကြောင့်ကျွန်တော်အေးသားညံ့သဖြင့်သိမ့်မလွမ်းရဘူးဆိုသည့်တိုင်မရေရဘူးဆိုပါကကျွန်တော်ရေးရကြိုးနှက်ပေပြီ Romance of Wei Wu Dong ဒီနာမည်ကိုပေးလိုက်မိခြင်းသည်အင်္ဂလိပ်အသံနဲ့ဘဏ္ဍာမစားသူတို့အဖို့တော့ဖတ်ရခက်လိမ့်မည်ဟုထင်ပါသည်သို့သောမတတ်နိုင်တော့ပါကျွန်တော်ပထမအင်္ဂလိပ်လိုရေးထားသော The Romance of Silver Peacock ကိုတဝက်တစ်ပြက်မြန်မာပြန်ထားခြင်းဖြစ်ပါသည်ယင်း၌ Silver Peacock တော့ငွေဥတော်ဟုပြန်ထားပြီးပြန်စလုံးကုန်မူဘာကြောင့်ခြံထားသည်နည်းဟုမေးเสียရှိပါသည်အဖြစ်ကဒီလိုပါ Romance ဆိုတဲ့စလုံးကို Dictionary စာအုပ်ထဲမှာလှန်ကြည့်ရ၌လေထဲတွင်တိုက်အိမ်ဆောက်သောစိတ်ကူးယဉ်အချက်အလွန်ဝတ္ထုမဖြစ်နိုင်သောစွန့်စားကံဝတ္ထုအသက်လွတ်အိမ်မက်၍ကြည်နူးနေသောအကြောင်းအရာဥထုံးငိမ့်အဘိဓာန်တွင်မူစမ်းကြဲသောပုံမြင်ဝတ္ထုကား၍ရေးသားပြောဆိုခြင်းနှစ်လိုဝဲသောမူသားစသည်ဖြင့်တွေ့ရလျာကျွန်တော်မှာကြီးငင်းနှင့်တိတိကျကျဘာသာပြန်ရန်မတက်ဆွမ်းမာသောကြောင့်ဟိုအယံဘာသာမပြန်နှင့်ဟုသူများကိုအသက်လွတ်ဟိမ့်ဟောက်နေသောဆရာကြီးကိုလည်းကြောက်ရွံ့သည်နဲ့သူ့အတိုင်းထားလိုက်ရခြင်းဖြစ်ပါသည်။ကဲဒါဖြစ်ရင်မ
Meng wetu wo ingli lu namae bea aong. Meng a ingli wadane ye thara mo la hu. Me dea phila bian di. Hoge, jano patama asaga phin. Ingli wadha phin ye ge ba di. The Romance of Peacock by Dora Sui. Sa Rida Hegeth. Sa Wada Skoro wo tabo jaya yi. Jano go jano le sa wwe khan yu lai ba di yi. Ma sa bi the anti ingli lu ji ye ge ba di. ဖျားဆူရပါသည်ရေရေပြီကာလကျွန်တော်မိတ်ဆွေတက္ကသိုလ်ဝန်ထမ်းကကြောင်းသားတွေကိုဖတ်ကြည့်ခိုင်းပါသည်သူတို့နားမလဲဟုပြောရပါသည်ဤတွင်ကျွန်တော်ဝမ်းသာသွားဤနာအင်္ဂလိပ်စာမြင့်နေလို့သူတို့ခမရလေးတွေလည်းနားမလဲရှာပါလားဟုကျေနပ်မိလေတဖန်ဆရာတော်ကြီးဦးသိန်းဟန်အမေကိုပြကြည့်ပြန်ပါသည်ဦးသိန်းဟန်ကိုပြရနိုင်ကာကျွန်တော်ရွယ်ချက်ရှိ တလောကသူနဲ့ကျွန်တော်အမကြီးဂျာနေဂျိုရှူးမွားတိုင်မှာတွေ့ကြရွေ့စာကြောင်းပေကြောင်းကိုပြောကြရမှဆရာတော်ကြီးကမမလေးရဲ့ကဘာဦးတို့ဘုမြန်မာတွေကတော့အင်္ဂလိပ်လိုဝတ္ထုရေးနိုင်လောက်အင်္ဂလိပ်ကောင်းတယ်လို့တော့ဆရာဖြစ်မမြင်သေးဘူးကွယ်ခုပြောတဲ့ရကြတဲ့ကကျွန်တော်သူ့ကိုမြမလက်စွမ်းပြကျင်နေတာကြာလာပြီဖြစ်ပါသည်ထို့ကြောင့်ငွေဥတော်ကိစ္စကိုဝမ်းသာလုံးဆိုပြီးသေသွားခဲ့တော့ ကျွန်တော်ပါဏာတိပါဒကံထိုက်မှာဆိုရေသူ့เจ้าကိုကဘာနှံ့အောင်အင်္ဂလိပ်လိုရေးမိဟုမပြောခဲ့ဘဲနဲ့တိတ်တဆိတ်ကြိတ်လိုက်ခြင်းဖြစ်ပါသည်အလုတ်တစ်ခုဟာမပြီးခင်ဗမာမမြင်စေနဲ့ဆိုတဲ့စကားရှိတယ်မဟုတ်ပါလားအရေးဆိုင်ကတရုတ်ကိုသာငါဒီဝတ္ထုပြီးတော့မင်းရွေးတွေဆက်မယ်ကွာဟုပြောခဲ့ပါသည်ဆရာတော်ကြီးကိုကျွန်တော်ဤဝတ္ထုအပ်လိုက်စင်ကဆရာဖတ်ဖတ် ရကြနာနာကိုဖတ်ကြည့်ဆရာဟိုနေ့ကအမကြီးဂျာနေဂျိုပြောလိုက်တာလဲကျွန်တော်ကသဘောမထားပါဘူးလေဟုတ်မှားလိုက်ပါသေးသည်သုံးရက်မြအကြာတွင်ကျွန်တော်သူ့စီသွားပြီးဂုံယူသောမျက်နာနဲ့သူ့တော့အားနာပါ၏ဘယ်နဲ့လဲဆရာမေးသောခါနာအင်းငါတော့မင်းဘာရေးကျင်နေဆိုတာနားမလဲဘူးကွာ อีรวนจนปูยวันตาตั้วเปลี่ยนอีงาอังกฤษซาတော့ตักกะตวนจ้องตาเนี่ยแหละน้ําไม่เลยอเมียแหละบาโซโลมาไม่ติดอีกันน่ะတော့อสินตาใต้มิ่นล่ะพี่မြန်မာပြည်เนี่ยတော့မတန်တော့အနောက်နိုင်ငံကကလတ်စစ်ကန်ဝင်စာပေတွေထုတ်တဲ့စာအုပ်တိုက်တစ်ခုတော့ပို့มาဟုတ်ဥကျော်เนี่ยတိုင်မြင်ကြည့်တော့အခါဟာခမရဟာခမရမြန်မာရေးတဲ့စာကို့မြန်မာပြည်ကတက္ကသိုလ်ကျောင်းသားအစာ အမေထိနားမလဲဘူးဆိုတော့ကဘာမှာဘယ်လိုလူမျိုးကနားလဲတော့မှာလဲဟုပြောတော့မှာကျွန်တော်စိတ်ထဲတွင်ဟုတ်တန်လေရဲ့သို့တော့သူဒီဝတ္ထုကိုလိုချင်လို့ဖြတ်တာလဲဖြစ်နိုင်သည်တို့တိုင်းသူကိုယ်နဲ့ဆက်သွယ်နေကြလူထို့ပြင်ကို့စာဖတ်နေကြမြန်မာပြည်သက်ကလည်းရှိနေသည်ကဘာလူမျိုးတွေကကို့မြန်မာတက်တော့ပိုးမခင်နိုင်ပါဘူးလေကဲကဲ သူတော်ကောင်းစိတ်နဲ့ကို့ဘာသာကိုဘာသာပြန်ပေးလိုက်ခြင်းဖြစ်ပါသည်။ဤကိစ္စနဲ့ပတ်သက်၍ကမှားထားပြရသေးအောင်။ကျွန်တော်ကိုမယုံကြည်သည်နဲ့ဆရာတော်ကြီးကိုတော့သွားမေးရန်မသင့်ဟုထင်ပါသည်။သူကလည်းလူကြီးရှက်ပေမိ။အလကားပါကွာဟုညင်းပေမိ။ကဲလေတောင်းပါမရလဲသွားမေးကြည့်တော့။အမလီငနေကြီးကြောင့်ရေးရမှာ စာမျက်နှာနဲမဲမထင်တာနဲ့ကလောင်လျှောက်ကစားလိုက်ရတာလွန်နာရှိဝန္နာမိပါဗျာအဲဒီပါဒီအမေအခုတော့အင်္ဂလိပ်လိုရေးမိတော့ကဲဝတ္ထုစပါပြီအောက်မှာပါငွေဥတောင်သူ့เจ้าကိုကျွန်တော်ရေးတော်မိဖြစ်တော်လဲသူ့မိဘနာမည်မျိုးရိုးအလောက်ကင်ကိုမဆိုထားနဲ့သူဘယ်မှာမွေး ဘယ်မှာကြီးပြင်းခဲ့သည်ကိုပင်ကျွန်တော်မသိချေ။တိရန်လိုသည်ဟုလဲမထင်မှာ၊တိလဲမသိရင်မှာ။ကျွန်တော်ကဲ့သို့ပင်ကြက်မျိုးချေးကြလူစားပဲဟုသာအောက်မေ့ထားလိုက်ပါသည်။သို့သော 1948ခုနှစ်မန္တလေးမြို့ဝါရန်ဆရာကြီးရွှေဦးတောင်အိမ်တွင်သူ့ကိုကျွန်တော်တွေ့ရှိသောအခါ၌ကတကယ်လူပေတကားဟုကျွန်တော်မှတ်ချက်ချလိုက်ပေတော့သည်။အကြောင်းမှာသူ့တွင်ခြေနှစ်ချောင်းလက်နှစ်ချောင်းခေါင်းတစ်လုံးနှာခေါင်းနှစ်ပေါက်မျက်စိနှစ်ကွင်းနားနှစ်ဖက် ဗဇက်တစ်ခုနဲ့
kong zwa taka bjo nai tu phit le di tu u kong nai mwe a min mya le shi ywe bo za daw kho lat tho sat kat yi phin pyu pyin tha yin le shi yakhu kae tu san gung mie le ko ji ti mye ni sa yan ne a yat the ya ghe ne paw ma thauk phu hi di ottaba ka kwe do a we a sa mya ya yan a be tu pyu mu ne ji tani hu song san chi do kha japan khit twin shwe da gung saung na ma sa au yaung ywe english bian a yaung nai ဖော်တစုနဲ့မော်တော်ကားစုတစ်ခုကိုရှာကြံကရန်ကုန်မန္တလေးကုန်ကားပြေးနေသည်ဟုပြောပါသည်သို့သောကျွန်တော်နဲ့တွေ့သောအချိန်၌ဤကားအလုံးမကောင်း၍စွန့်လွတ်ရတော်မူဖြစ်သောကြောင့်မိမိဝါသနာပါကြသောစာပေနယ်တွင်မိမိအားအယ်ဒီတာခန့်အပ်သည်ထိမိုင်မဲသည့်လူတစ်ယောက်ကိုရှာဖွေခဲ့ရာယခုမောင်ကျော်မီသောလူတစ်ယောက်ကိုတွေ့ထားပြီဖြစ်ကြောင်းထို့ကြောင့်ဆရာကြီးထံဝတ္ထုတောင်းရန်လာသည်ဖြစ်ကြောင်းမိမိလည်းဆရာကြီးကိုအလွန်သဘောကျလာသဖြင့်ငွေဦးတောင်းဟူသောကလောက်နာမည်ကိုခံယူတော်မူဖြစ်ကြောင်းညာတာပါနေနဲ့ထမင်းနှက်နှက်များအချောင်တွတ်ပြီးရန်ကုန်သို့ပြန်ပြေးလေတော်သည်သူကြောက်ခိုင်းသွားလျင်ပင်ကျွန်တော်ကဘယ်နဲ့လဲဆရာကြီးဒီမောင်ကြီးကြည်ရတာတော့စာရေးဆရာဖြစ်နိုင်မှာမလားဟုမေးကြည့်တော့အခါ၌သူခြေကြီးတွေလက်ကြီးတွေကြည်ရတာတော့ကလောက်နာဂိုင်မှုတဲ့ပစိန်ကိုင်မို့ပိုကောင်းတယ်ကွသို့တော့သူကစာလေးပေးလေးရလဲတော်တော်များများဖတ်ထားရုပ်တရက်လူကြအောင်လဲပြောရလဲကောင်းတော့သူလှုပ်ချင်တဲ့အယ်ဒီတာဆိုတာမျိုးတော့ဖြစ်နိုင်မှာရဲ့ကွဟုတ်ပြီထိုနှစ်အော်တိုဘာလဆရာကြီးနဲ့ကျွန်တော်ရန်ကုန်ဆင်းလာခဲ့တော့ခါ၌သူရှုမဝအယ်ဒီတာဇပွဲတွင်မုတ်တုတ်ကြီးထိုင်းနေသည်ကိုတွေ့ရလေသည်ဤခါ၌ကိုကျော်နဲ့ကျွန်တော်ပလဲပနံတင်ရ၍သူမကလေးစင်းမှာထာဝရစာရေးဆရာလှုပ်ချင်းဖြင့်ကျွန်တော်ကိုတလ200ကျပ်ကနေစပေးမိဆိုလာသည်နှစ်သက်ကြိုက်ညီကြသည်နှင့်ဆရာကြီးပြန်သွားသောအခါကျွန်တော်ကြံခဲ့သည်တွင်ငွေဥတောင်းနှင့်ကျွန်တော်ခင်မင်ရင်းနှီးရလေသည်ယင်းကာလ၌ရှုမဝတိုက်ခန်းတွင်သူမကြီးနဲ့သောမြင်မြင်ကပ်နေသောလူများရှိနေ၏အခြားမဟုတ်ပါဘဲတင့်တယ်နှင့်တန်းဆွေသည်ဒီနှကောင်မှာဒီအချိန်၌လူကြိုက်များသောစာရေးဆရာတွေဖြစ်နေ၍ချီးမွမ်းမိတ်ဖွဲ့သားတွေနဲ့ကလောင်ကြီးစားစာတွေဤလျံဝေးနေကြ၏ထိုနှကောင်သည်ထိုစာများကိုငွေဥတောင်းဤစပွဲမှယူကာငွေဥတောင်းရှိတွင်ကျဲလောင်သောဂုံတုဂုံပြိုင်ဖတ်ကြသည်ဤနှကောင်ဤသို့ပြုမူကြသည်ကိုငွေဥတောင်းသည်အင်မတန်ခံမြင်၏ဖြစ်နိုင်လျင်ယင်းနှကောင်ကိုပက်လက်လံယင်ဝဖနှောက်နှဲ့ပေါက်လေမျိုးနှင်းကိုကိုပဇွန်တုတ်ကွေးဖြစ်အောင်ခေါသူတို့ချိန်မတွေသူတို့ပဇက်ထဲထဲရင်းနှံရိုးနဲ့ချုံအဝိုင်းနှစ်ခုဖြစ်သွားသည်၌အလဲကဝလုံးရှူထမ်း၍ဘာကရာ6နှခန်းကမသာအခေါင်းရောင်းသောအိမ်ရှိသူယူသွားကရောက်ထဲမှလမ်းကြိတ်တန်းလိန်တစည်းကိုမောင်းတက်လာသည်ပြီးဤတန်းဆွေတင့်တဲ့မနှုတ်သားနှစ်ခွေကိုရောက်ထဲသို့လှိမ့်ချလိုက်ခြင်းသည်ဤအခါမှမသာအခေါင်းရောင်းသူလည်းအိမ်ရှိတွင်မသာလောင်းနှလောင်းရောက်လာပါလေခေါင်းထဲထည့်ရန်အယိုးအသားရှာမတွေ့ခြင်းဖြစ်ခြင်းကြောင့်ခေါင်းမရောရသဖြင့်ဟမ်အဝီသိသွားမဲ့ကောင်းလေသေတာတော့ငါအယိုးမရှိခုဆဲရဲခြင်းကိုခံရမည်ဟုဆိုသည်ဤအကြောင်းကိုကျွန်တော်ကိုပြောပြသည်၌ဟာသိကောင်းတာပေါ့နောင်ကြီးရာခုလိုက်လိုက်လဲလဲထောက်ခံလိုက်ပါသည်အကြောင်းမှာဤအချိန်၌ကျွန်တော်ကိုယ်တိုင်မှလည်းဗရန်ဒီတပလင်းဝတ္ထုအတွက်ဘုံကြီးတစ်ပါးထာမတကကြောတော်ရာဆွေရေးသောဗရန်ဒီတပလင်းဝတ္ထုမျိုးကိုမထည့်သင့်ပေငါတို့ဗုဒ္ဓဘာသာတရားတော်နဲ့မလျော်ကြီးတကားဆိုသောစာတတော်နဲ့မေတ္တကုံဝတ္ထုအတွက်မဲရွေးခံရန်ခံစေခံပြီးခံအောင်မလို့ကလေးမာများဤဘဒဝတောင်ရင်ဆဲရေးထားကြသောစာများနဲ့အထူးသဖြင့်ပြင်မနာသာယောက်ျားရေမကြီးတယောက်ထံမှယခုလရှုမဝတင်ပါသောတော်ရာဆွေ၏မေတ္တကုံဝတ္ထုသည်မဂ္ဂဇင်းတအုပ်လုံးကောင်းမှလျက်နဲ့နာဩသာတလဲ၌မစင်တပဲသာပါနေသည်နှင့်တူပါသည်ထို့ကြောင့်ကျွန်တော်သည်၎င်းဝတ္ထုကိုစာအုပ်ထဲမှကကြင်းနှင့်ညှက်ထုတ်မီးရှို့ပြာကိုအိမ်သာထဲပစ်ချလိုက်သည်ဤစာအမှန်ဖြစ်ချေသည်အယ်ဒီတာဟူသည့်ဩဘာစာမျိုးတွေသာလားနေသည်နှင့်ကျွန်တော်မှာတင့်တယ်တန်းဆွေတို့ကိုမိမိအင်မတိအင်မတန်နှစ်သက်သောအရက်နဲ့ပင်ငုံထွေးခြင်းလောက်အောင်မနာလိုဝင်တူမိစ္ဆာရှိနေသောကြောင့်ဖြစ်ပါ၏ဒီကောင်တို့သည်တခတရံ၌စာဖတ်ရင်းခုံ၍ကာတတ်၏တခတရံဆရာမစာရေးဆရာဆိုတော့
ဘိုင်ကြလို့ခေါင်းမိုးမရှိတာနဲ့ညီမစီစာမပြနိုင်တာလားပြောပါဆရာရဲ့မြင့်မနှမျောတတ်ပါဘူးဆို၍ငါးချက်တံမျိုးဆယ်တံမျိုးစာအိတ်ထဲပါလာတော့အခါတို့၌တင့်တယ်သည်ကျွန်တော်ကိုအရက်ဆိုင်သို့ခေါ်သွားတတ်၏ဤအခါ၌ကျွန်တော်ကဝတရားကျေပွန်စွာငွေဦးတောင်း၏အတင်းကိုပြောရပါတော့သည်ဒီမဲကိုတင့်တယ်ငွေဦးတောင်းကြီးကခင်ဗျားတို့အလကားသက်သက်မနာလိုဖြစ်နေတာဗျာကျွန်တော်ဒီသားပဲဗျာဒါကြောင့်ကျွန်တော်တို့ကသူ့ရှေ့မှာတမင်သက်သက်လုံနေတာဗျာသူ့လိုဝတ္ထုမရေတတ်တဲ့ကောင်းကြီးစီကိုဘယ်မင်းကလေးကရှင်းမွေးဖွဲ့တာလာမှလဲဗျာဟုတ်တာဗောဗျာကိုတင့်တရားလူကြိုက်သိမ့်များလားဝတ္ထုတရားလည်းကောင်းတော့ဟိုဗျာကျွန်တော်ဟိုနောက်ထပ်ဝမ်းပတ်မှလာအောင်မယ်နော်မှမှငွေဥတောင်းမှုကြပြန်တော့လဲချွင်းချက်မရှိထောက်ခံရပြန်သည်အလကားကွာအယူမတွေပေးတဲ့စားအဘော်တွေကအဟုတ်ကြီးမှတ်နေတာအစ်စ်ပေါ့ဗျာဟမ်ငါလိုကောင်းစီမန်းဒင်းလိုစာမျိုးတွေလာသားဂယုကိုမဆိုင်ဘူးဟေးမှတ်ထားဟုတ်တာပေါ့ဗျာသို့တော့ဤမနှလားမြအကြာတွင်ထင်ပါသည်တနေ့တနိုင်ငွေဦးတောင်းသည်ကျွန်တော်ကိုတိုးတိုးကြိတ်ခေါ်၍ဟေးဟေးမဲတော်ရဆွေဘာလဲဗျာငါမှလည်းအဆက်မတယောက်ရနေပြီကွာဟမ်ဟုတ်လားဘယ်ရလဲဘဟန်းအုပ်လန်းငါကွာဟမ်ဘယ်လောက်ရပြီလဲတလားလောက်တော့ရှိပြီကွာဟုတ်ပြီဘယ်ချိန်နေရောက်နေပြီလဲဒီမန်သူနဲ့တွေ့ဖို့ချိန်နေစားကွာခင်ဗျားတို့ဓာတ်ပုံညာရောလဲပြီဗလားမလဲရသေးဘူးကွာဟာခင်ဗျားလည်းဘလို့ရုပ်ဘလို့ဟာကြီးမှလည်းမသိရပဲနဲ့သိရပြီဆရာအတော်ကိုနှိပ်တယ်ဟမ်ခင်ဗျားဘယ်နဲ့လုပ်သိရသူကရုပ်ရှင်မင်းသမီးရဲ့လက်ထောက်ပဲကွာသူ့စာထဲမှာပြောလိုက်လို့ငါကသူ့ပါတဲ့ကောက်ကိုသွားကြည့်တယ်ဆရာတော်တော်ကိုချော်တယ်ကွာမကြခင်မှာခေါင်းဆောင်မင်းသမီးဖြစ်မှာကဲကလေးမကိုခမည်းဘက်ကသိကြတာတော့ထားခမည်းရုပ်ကိုရော तू ကမြင်မှုပြီးတယ်လားမြင်မှုပြီးပြီတဲ့ဆရာ तू ကဒီဘိုးချုပ်သင်းမှာရှောက်ရှောက်သွားရင်လည်းအာစပွဲမှာထိုင်းထိုင်နေတာကိုသေသေးချာချာကြည့်ပြီးသားတဲ့ရှုမောကတီတာအေးပုံလေးဆက်ဘိုးချုပ်သေးတွင်ထားစဉ်ကအဲဒီတာခန့်ရဲ့ပါရဲ့တည်တည်တန်တာမရှိ။မောင်ကျက်တည်းကောင်းပေါင်းဆိုင်ငန်းတစ်ဖက်ချမ်းနိုင်အဲဒီတာသပွဲသည်လမ်းဘေးဈေးညံကိုမျက်နာပြုလျက်ရှိကြသည်။နှုတ်ခမရတို့စာချင်းဆက်သွယ်ကြပုံကရောဘယ်ထိခီးရောက်ပလဲ။သူစီကစာငါးစီရောက်ချက်ချင်းပြန်။ငါးစီကစာသူစီရောက်ချက်ချင်းပြန်နဲ့။သမီးကြီးသားရဲ့လို့မဖွင့်ဟတော့လဲဟိုထီကပားကြီးကွာအချက်စကားလေးတွေနဲ့အတိတ်ပဲရတော့အတူတူပေါ့ကွာ။အရာငါကစာချင်းတလောက်ရင်းနေနေပြီးတော့လူချင်းတွေ့ဘူးရင်တော့သိတ်ကောင်းပါပဲလို့ရေးလိုက်တာနဲ့သူကချင်းလိုက်တာကွာဘဲတော့လေဒီနေ့နေ့လယ်နှစ်နာရီလောက်ဘဲမှလဲသူ့အိမ်ကိုကွာဒီမဲလမ်းနဲ့အိမ်နဲ့ပတ်အေးဒါဖြစ်လေကြွလေဗျာဟာမင်းမှခေါ်လိုက်ခဲ့ပါကွာငါတယောက်တည်းမရဲဘူးကွာအောင်းမှာခမရလို့ခုနှစ်အိုးရှစ်အိုးကြီးရမြာဟာဘလောက်ပဲအိုဘူးအိုဘူးကွာဒါမျိုးကဒီစိတ်မျိုးဝင်လာတဲ့ခါမှာတော့ဒီလိုပဲယဉ်ထိတ်တာပဲကွာအေးလေဒါဖြင့်လဲလိုက်ရတာပေါ့ဗျာထိုနေ့နှစ်ချက်ဒီကအချိန်ဝဲသတို့သားလောက်လို့လို့မြို့တက်လာတော့ဒေါ်သကြီးသားလို့လို့ရှိစုမဲ့သူပြုပြင်ဝတ်ဆင်ထားတော့အသက်သုံးဒါသင်ကျော်အသားညိုညိုမျက်နှာကောက်ကောက်လူလွင်ကြီးတယောက်နဲ့အသက်နှစ်ဒါဇင်ခန့်အသားဖြူဖြူလူချောချောတယောက်သည်ဗဟန်းအုပ်လန်းတွင်အိမ်နံပါတ်တွေကိုကြည့်ကာရှောက်လာကြသည်ကိုတပ်ပုရိသအပေါင်းသူတော်ကောင်းတို့မြင်နိုင်ကြပေလိမ့်မည်လူလင်ကြီးကလူငယ်ချောလေးအားတီးလို့တန်ဖြင့်ဟေးမဲတော်ရဆွေပါလဲဗျမင်းဟိုရောက်တော့သူတို့အိမ်ကလူတွေရဲ့အရေးချိုးကိုကြည့်ပြီးတော့လှင်မစေကွယ်နော်ဟမ်ကျုပ်ကဘာများအလစ်တော့အောင်မှာမို့လဲဗျဒါမျိုးတော့ဝါသနာမပါဘူးနော်ဟာခိုးဖို့ပြောတာမဟုတ်ပါဘူးကွာငါနဲ့သူမနဲ့တွေ့တဲ့အခါမှာအမဲသူမတဲ့အခုခေတ်ဟိုလက်ဝဲဆရာဒဂုံတရားတို့လင်းယုံနေလို့ရဲ့အသုံးကိုပြောရတာကိုကွယ်ငါမှသူမနဲ့တွေ့တဲ့အခါမှာမင်းနားလဲထားဖို့ကသစ်ပြင်သူတို့အိမ်သားတွေပါလေဒိုနာမှမရှိဘူးဆိုရင်သူနဲ့ငါတယောက်ချင်းချစ်တင်နှောချင်တာပဲဆိုတာမင်းသိရမယ်ကွာအဲသိပါပြီလေဗျာအဲ့ဒီတော့ကျုပ်ကဘာလုပ်ရမှာလဲဟာဘာလုပ်ရမှာလဲကွာ
အလိုက်သီးသာရှောင်းပေးပေါ့ကွာဟမ်ဘယ်သွားရှောင်းရမှာလဲဟိုကွာညောင်းတယ်လို့ညာတယ်လို့နဲ့အိမ်အောက်ဘာညာဆင်းပြီးတော့ဟိုဟိုဒီဒီရှောက်တော့ပေါ့ကွာအမေခွေးကြိုက်ခံအောင်လားဗျာမလုပ်ပါနဲ့ခမားကောင်းစားဖို့အတွက်တော့ကျုပ်ကခွေးကြိုက်မခံနိုင်ပါဘူးသူတို့အိမ်ကခွေးရမကြိုက်တတ်ပါဘူးတဲ့ကွာဩသူဟိုအရင်စာတတောင်ထဲမှာပါတယ်ကွာသူတို့ခြံထဲကမလကာပင်ရှိတယ်အလုံးကြီးတွေအကြီးပြီးတော့သိပ်ချူတာပဲတဲ့ကွာအဲ့ဒါမင်းကသွားတက်ပြီးတော့တက်ခူးစားနေပေါ့ကွာအဲ့လိုဆိုရင်တော့ကောင်းတယ်အဲ့ဒီခါမှကြာရင်ခမားကြီးကလည်းဟိုအဆွဲအနှံအယမ်းအမွှေးတွေမြန်မာသေးဗျာနော်အောင်မလေးကွာမိချောင်းမင်းကိုရေခင်းပြနေစရာမလိုပါဘူးကွယ်ငါကခုနအိုရှစ်အိုကြီးပါမကြမီနိုင်ကျွန်တော်တို့ဒီရှားနေသောအိမ်နဘက်ကိုတွေ့ခြံပေါက်ဝကိုဝင်လိုက်ကြလေသည်သူတို့အိမ်မှာဓဏီမိုးထရံကလေးမြဖြစ်တော်လဲဝင်းနဲ့ခြံနဲ့ကြဲကြဲဝန်းဝန်းရှိလေသည်ဘာမှဥယင်လေးလဲตายาพี่คุยตะกองตะเลอี้หองตาเฮ้งตาเหมะมาจ่ายาเบ้ไอ้ชิ่เมญะซายอกตีตวินเซ่นะนิดยวยตะเงินมาลีตะหยอกกะปะตูเน่ต้วจินโลบาเลชิงเขียนหน่อยอ๋อชิ่บาเลชิงปะตูกะเล่โลเปียวไลยาบามะเล่งดินี่นายแมะ2เช่มาฉิ่งทาเดลูโลเปียวไลบาจนอมาสดายีอ่ะคับไปใหม่เมเปียวไลบาดิตะเงินมาลีอ่ะก้าวมาบิชิงฮอดดิมาถ่ายจาบาชิงခုပြောပြီးအတွင်းဘက်ဝင်သွား၏တခဏမျှအကြာ၌ချောမောလှပသောမိမပြိုလေးထွက်လာလေသည်ငနေကြီးကခုဗဇက်ကြီးကိုဖျက်ကာကြောက်စရစ်ခဲနဲ့တူသောသူဤသွားကြီးများကိုထုတ်ပြသည်သို့သောမိမပြိုမှာသူ့ကိုမြင်ရသည်၌ဝမ်းသာသည်ထက်အာဩချင်းဘက်သို့ပုံသဏ္ဍာန်ရိုင်းနေကြောင်းကျွန်တော်ရိပ်မိပါသည်မိတို့ပင်ဖြစ်လင်ကသာကျွန်တော်မှာရှောင်းပေးရန်တာဝန်ရှိသည်နဲ့မိမပြိုရှက်ကိုရှက်ကန်းနဲ့ကျွန်တော်အနည်းသို့လားထိုင်လင်းထိုင်ရင်ပင်ကျွန်တော်ကဖျားဆူးရပါသေးဗျာညောင်းလိုက်တာခုမိန်းကလေးကြောင့်အောင်ကျိန်တွယ်ပြောဆိုပြီးအိမ်ပေါ်မှဆင်းငယ်ကခြံဝင်းထဲ၌မာလကာပင်ကိုရှာပါသည်မကြမီ၌နောက်ခွေးခတ်ရွံ့ရွံ့တွင်ဖြူဝင်းသောအသီးကြီးတွေပရေသာဆွဲ၍တွဲလဲကျနေသောမာလကာပင်ကြီးပေါ်သို့ကျွန်တော်ရောက်သွားလေသည်ဥနီသည်ကြီးတွေချိုကချိုတဲ့ဗျာကျွန်တော်ဒီတလုံးပြီးတလုံးတဖုံးမြုပ်အောင်တုံရင်အဲငါကောင်ကြီးတော့ဇိန်တွေ့နေမှာပဲကလေးမလည်းရုပ်ရှင်နဲ့လိုက်ဖူးတယ်ဆိုတော့ဒါမျိုးတော့မြန်တတ်ပါတယ်လေထို့နောက်၌ကျွန်တော်ဒီစားရုံနဲ့အားမရပဲအပြန်တွင်ခပိုက်ထောင်ထဲတွင်20အစိတ်မြပါသွားအောင်ကောင်းနာကြီးရွေ့ရွေ့ခုထည့်နေပါသည်15မိနစ်မြအကြာတွင်မိမပြိုသည်အိမ်နောက်ဖေးဘက်မှထွက်လာ၍မာလကာပင်မော်ကကျွန်တော်ကိုမြင်သည်တွင်အပင်အောက်သို့လျှောက်လာ၍သူ့မျက်နာကလည်းမကြေနပ်သည့်ပုံသဏ္ဍာန်ရှိသည်နှင့်ခိုးတော့ခိုးတဲ့နှင့်ကျွန်တော်မှာမျက်လုံးပြူရလေသည်ကန်ဆိုးကျင်တော့ဒါမျိုးကဖြစ်တတ်၏ဖောက်နေသောခပိုက်ထောင်ကိုမမြင်အောင်အပင်ကွာကြ၌ထိုင်ချလိုက်ခါမှပဆိုးပြေပြီးမာလကာသည်တွေဒလဟောထိုးကြလေသည်သူသည်မျက်မှောင်ကုပ်၍အပေါ်မော့အကြည့်၌ကျွန်တော်ဘာမှမတတ်နိုင်တော့ဘူးမရှက်ချင်အောင်ဆောင်ရွက်ပြုံးဖြဲဖြဲလေးလှုပ်ကာမလာကာဒီတွေကလည်းသိတ်ကောင်းတော့ဒီမှန်စားယုံအားမရပဲနဲ့နည်းနည်းယူသွားကြတာနဲ့သို့တော်သူသည်မလာကာဒီကိုလုံးဝဂယုထားဟာမရှိပဲရှင်လူတပြမလာကာဒီလည်းယူသွားပါအိမ်မောကရှင်မသားကြီးလည်းရှင်ပြန့်ပင့်သွားပါကျွန်တော်မျက်လုံးပြူကဗျာဘာဖြစ်လို့လဲဗျာဒီမှာဆင်းခဲ့ပါအောင်ကျွန်တော်အပင်အောက်ရောက်တည်နိုင်ရှင်မဝကအက်ဒီတာငွေဥတောင်းဆိုတာဒါကြီးပဲလားဟုတ်ပါတယ်နို့သူနဲ့စပွဲချင်းရှင်ထိုင်နေတဲ့အသားဖြူဖြူလူချော့ချော့ကဘာသူလဲဩအဲ့ဒါကကိုကျော်ညီရှင်မဝမန်နေဂျာကိုကျော်မြပါဖိတ်စာမှားလေခြင်းနော်ကိုကျော်မြမှာမိန်းကလေးတွေမြင်ရင်စိတ်ကူးယဉ်ညံ့လောက်အောင်အနောက်နိုင်ငံရုပ်ရှင်မင်းသားကဲ့သို့ခံရောချောသူဖြစ်ပါသည်ရှုမွားတိုက်၌လူကြော၍လင်သောတာဆွေပြီးလင်သူပဲဟုလူတိုင်းကပြောကြ၏ကျွန်တော်မဝါပါကိုကျော်မြတော်တော်ချောသူဖြစ်ပါသည်ငွေဦးတောင်းဤတကယ့်ရိုမန့်စ်မှာဤအရာမဟုတ်သေးပါဆရာမျိုးလင်ကတော့မမတောင်းစကားနဲ့ပြောရတော့သူဤကြကုတ်ကြခဲရိုမန့်စ်ဤ1948 49ခုနှစ်တွင်ဖြစ်ပေါ်ခဲ့လေသည်ကြကုတ်ကြခဲမှာသ
သည်သည်မဲမဲဟုဆိုလိုပါသည်တော်တော်ကိုသည်သည်မဲမဲဖြစ်ခဲ့ရပါ၏အချစ်ဆုံးကိုကိုငွေကိုကိုငွေဟာလေဘာလို့မြောက်ဒီလောက်အထင်သေးရတာလဲကွယ်ကိုကိုငွေရှေးရစာရီထဲမှာလေမြောက်ကနမိမဲလေးလို့လှားပြီးကိုကိုငွေကအရုပ်ဆိုတော့လူချင်းတွေ့ကြတဲ့တနေ့မှမုန်းသားမှာပဲထင်ပါတယ်မြရဲ့ဆိုတာကခဏခဏပါနေတယ်။ဒီမှာကိုကိုငွေမြဟာလေအိမ်နာပြုတ်ဖို့ရွေးချယ်တော့မယ်ဆိုကြဲကအစင်းနဲ့အချင်းမအချင်းရှိတဲ့လူကိုမှမြင်လို့မယ်ဆိုပြီးစပိန်နယ်ကကိုကိုငွေကိုမြအချစ်ပုံခဲ့တာပေါ့မြဟာကိုကိုငွေစီဟာပျက်စီးမဲ့လို့လည်းမဟုတ်ဘူးရှုံးမဲ့လို့လည်းမဟုတ်ဘူးတိုင်းပြည်မှာထိတ်တဲအကြဆုံးမဂ္ဂဇင်းကြီးရဲ့အဒီတာဆိုတာကိုပဲသိရဲ့လားကိုစိုးရင်ကြီးရဲ့တကယ်ဆိုတော့ကုကုငွေဟာအယုတ်ဆိုးရလည်းမဟုတ်ပါဘူး။ရှောက်ကြပီးသားတယ်၊ခံရတယ်။စိတ်တည်ရှိတယ်ဆိုတော့ကုကုငွေဓာတ်ပုံကိုမြင်ရတာနဲ့သိပါတယ်။မြကဒီလိုလူမျိုးမှလူကျင်တာအမောင်ရဲ့အမှန်ကနောက်ဆုံးတနေ့လူကျင်တွေ့ကြတဲ့အခါမှာကုကုငွေကသာပညာရေးရဘာအရေးချင်းမှမရှိတဲ့မြလို့တောမျိုးသူလေးကိုအထင်သေးပြီးပြစ်ပြင်းမှစိုးရိမ်ပါတယ်။မောင်ရဲ့ဩကမပူစလောင်းကပူဆိုတာမောင်ကကြီးပူမနေစမ်းပါနဲ့ဒီမှာကိုကိုငွေအစ်စတက်ကယနေ့မှစားပြီမြအချစ်ပင်မှမစိုးရိမ်ပါနဲ့တော့ကိုကိုငွေကဒီလိုမျိုးမဟုတ်တော့ပဲမပြောကောင်းမဆိုကောင်းမိလောက်သွားလို့ပဲဖြစ်ဖြစ်နှူရွှဲသွားတယ်ပဲဖြစ်ပါစေညရဲ့အသေးတဲ့ရောက်နေပြီပဲဟာကိုဘယ်တော့မှပြန်မထုတ်တော့ဘူးဆိုတော့ညသစ္စာပြုတ်လိုက်ပါတယ်ကဲကိုကိုငွေကလည်းကိုကိုငွေဘက်ကသစ္စာပြုတ်ပါတော့ကိုကိုငွေရဲ့တားရပူမနေကြအောင်မြဟောမောင်ရင်ခွင်နဲ့ပဲအမြတ်သွင်းထားလိုက်ပါတော့လားကွယ်ဤစာကိုဖတ်ရခြင်းအပြင်ငွေဥတော်ကြီးသည်ဤကလေးမ၏မေတ္တာကိုစာဖြင့်မိမြချီပြီးတုပ်ပြီးဖြစ်နေကြောင်းသိနိုင်ပေသည်ထို့ပြင်လူချင်းတွေ့ကြသောအခါ၌သူ၏မျက်နှာကောက်ရုပ်ဆိုးကြီးကိုကလေးမကစိတ်ပြတ်သွားမှစိုးရိမ်လှ၍မိမြလောက်တဲတဲပူပူဆောင်ရွက်ထားကြောင်းလဲပေါ်လွင်လှ၏ထိုကလေးမနှင့်သူဘဲကဆ၍ဆက်သွယ်မိကြသည်ကိုပိဒ္ဒတိကျင်ရပေမည်အခြားမဟုတ်စာရေးဝါသနာပါလာသောစာပေယူမာလီသူစီအက်ဒီတာကြီးရဲ့လို့စာမှုတွေပို့ရမှစတင်ခဲ့ပေသည်၎င်းတငယ်မဤပထမဦးဆုံးစာ၌ပင်အက်ဒီတာကိုကြီးရှင့်ညကအင်မတန်မှဝတ္ထုရေးဝါသနာပါပါသည်ညကိုဂရုစိုက်ပြီးပြင်ပေးပါညဟာအခုကြီးရဲ့လက်ခုပ်တဲကရေးပါဆိုလာကလေးကတင့်တယ်နဲ့တန်းဆွေကိုအားကြနေသောငွေဥတောင်းကြီးကသူ့လိုပါရောက်အောင်တစတစဆွဲဆောင်ခဲ့သည်ထို့နှင့်ဤငယ်မှမှာဂျပန်ခေတ်ကပြောလေပြောထရှိကြသည့်ဘူတာတွင်ယထာလက်မှတ်ဆောင်ရာမှခရီးတော်မသွားပြစ်ဖဲကလေးတစ်ယောက်သာရ၍ပြန်ခဲ့ရသည်ဆိုသောအမျိုးသမီးကဲ့သို့ဇာယိဆရာမတော်မဖြစ်ရှာဘဲငွေဥတောင်းကြီး၏ရည်သားဘဝသို့ရောက်ရရှာလေသည်သူတို့သည်ဓာတ်ပုံချင်းလဲလဲပြီးကြ၏ကလေးမမှာတော်တော်ချောသည်ထို့ပြင်ဆက်ပိုင်သမီးလည်းဖြစ်သောကြောင့်ငွေဥတောင်းသည်အပိုင်ထုရန်ဆုံးဖြတ်ချက်ချထား၏ဤနေရာ၌သူ့ကိုအပြစ်ဆိုရာမရှိပေအဘယ်သူသည်တည်ရီမကြဘဲရှိအံ့နီအောက်ပါစာကိုကြည်မြအသေးလေးကကိုကိုငွေရင်ကိုကိုငွေနဲ့မြချစ်ခဲ့ကြတာကြားခဲ့ပြီကွယ်မြတို့တွေ့ကြရအောင်လေမြတို့မြို့ကိုကိုကိုငွေလာခဲ့ပါတော့မြရုပ်အိမ်ကိုရှာဖို့ကမခဲရင်ပါဘူး။တိတိမာလာချမ်းဆိုရင်တစ်မျိုးလုံးလှဲနေလေအောင်မြင်းဆောင်ကမကြံသိကြတာပဲ။မြရုပ်အိမ်ကတိုက်ကြည့်ပါ။ကိုကိုငွေဖို့အခန်းတစ်ခန်းတည်တံ့လုပ်ထားပါရဲ့။မြရဲ့ဖေဖေမေမေကသဘောလဲကောင်းပါရဲ့။စာပေလဲဝါသနာပါကြလေတော့ကိုကိုကရှုမွက်အဒီတာကြီးပဲ။သူတို့ကလေးစားချစ်ခင်ကြမှာပါပဲ။ညနေအိမ်ဆောင်ရေးကိုတော့ဖြစ်ဖြစ်ကြည့်ပြောပေါ့။သဘောမတူစရာအကြောင်းရှိမယ်မထင်ပါဘူး။နှုတ်ပြီးမြောက်လည်းတိတ်ချစ်တိတ်အလိုလိုက်ကြတာ။မြောက်ဆန္ဒကိုညှင်းပယ်မှာမဟုတ်ဘူးကိုကိုငွေရဲ့။မြောက်တို့ချက်ဝင်တဲ့ကဥယျင်ကြီးကတိတ်တာရတာပဲ။ပန်းမျိုးတွေကလည်းစုံနေ။ရေပန်းဖောင်းနေနေလည်းရှိတယ်။ပန်းချုပ်ရည်တစ်ခုအောင်မှထိုင်ကုန်တန်းတန်းစီရှိတယ်။မြောက်နဲ့ကိုကိုမနှက်ခင်ညနေခင်းတွေမှာပန်းချံနေလမ်းအတူတူရှောက်ပြီးထိုင်ကုန်နေပေါ်မှာစကားပြောကြတာပေါ့။အင်္ဂါစေကံနေရလဲမြောက်ကိုချစ်ကြတယ်။အာလုံမြောက်ရဲ့ဘတ်တော်သားတဲ့ကြည်ပဲ။ဒါဆိုနားလေရော့ပေါ့နော်ကိုငွေ။မ
Nyalu boga dana sansa jika ene maiwa la wire. Eti uro tokane toja rabo. Nyalu ema minga lega tokaka nasi shie. Nyane kuku hali. Toka si tigli santo yai. Palap yo siya kamle no. Kuku ne mia lete biro kuku pema ni jindle. Kuku ngui te bobe. Nyalu mi mabe ee sisi sae jene suye ni. Tama maho miu ji shanko ma kubai makansin tai lo chene su le. Pipi ka ngui to bi ma abe. Tabi me kuku machine shumwa makansin tai gile piu to ma lo tana ba le kuku ngui ye. Kujo lo miye I ja sha ma abe. Taka pya yu biyo ya o mi. Ine ya nai ngaya ji mi miya dugo du jwa ta di go sa pa du ye mi be mi. Toto dugo kaya ya ma ho che. So bi da ga do. Go yida go ma phi du bè du si ba an ni. Ke, kalé ma sa go sa pha jya du. Kuku ngwe ne phipi dwe jya yin no, phipi ya kuku ngwe yu tè tè bò jya ma bè. Ba jya wle su yin. Kuku ngwe la ma bè phipi ne mien chen sa yin phun bio lai do me. Phipi ka palao miya tu tma lao ji gu tè bò jya le mle lu li. Miya li, dwe dwe bì wan ta ni ya bè kuku ngwe ye. Kuku ngui bero lam le, chua chen bipa la kwe. Shumwa tai ma ka, kuku ngui ma shi me, kata li ma ma pieto u la kwe. Da lao dao suin le, ku jo u bio lai. Ku suan ne ne ma ma shi be. Lu miya ji a ku ne, di lo gu lo ma ni ne ro lu. Hau je, miya se gu pa gu yo. Nao so no, blu wa pi pi kuku ngui ye. Tu si wa I te, ku ye gu ra be, su ten la la ke ba lo. Kuku ngui miya si gu sa yin shi shi yi ba no. Miya ye jinnu piyo shi mu ha kuku ngui ye sao paya ra ma ti ba e. Mao yi no. Sa le shi shi yi lu le mi miya la ba no. Kuku sha te ben chi ni me si ni lao li. Miya. Sa pa du jano chi sui ka miya. I sa da bo u ji ya jen a pien. Duru ni yao yi chi ni gu di lao ba bi. Jano nao ta da miu ji ma piya ba ya zi ne do. Toto, tuto saare nai, shimua dai maa, tu ma shi lien ma phe phu su raro, chen yen yue yon ya ba. Yaku, tu shimua dai nai ma shi ro ba. A so yang we ne a yen di to do, sa be vay maa magazin dai duen yao ne ba di. Tu shimua maa tre yue, sa be vay maa ngu shao lai ba di. Lechi lo dai ba shi nga, thao khan da ye be ba so do ka, ujo ga tu emetan do jau, wanda aya ne, Masai khanabin ye be lai di wo thao che ma ro. Jano izo ye da po bia ya nai, ko lu go nain cha lu ye ma ho pa. Ye da go mu da wa ra phi ni, nao la nao da ro ma da na ya, ko jo ane na khan yue phuen ha ya jen phi pa di. Jano bade da me gazin duen, eri da phi se nga mu du lao bhe ka mi ni, ko ye da go jwa long thao ya nai. Me ye, aku wanyi jo da khenu wa, Mao ngu bade da ni twa e biro. Wanyi da ni ya yu ba ne. E ngu la la biyo ni ra. Dong li ka si bi. Mao ngu da bo a le. Sa bi be biu du jen ne sik be si de. Da ne. Ha. Di ka ma nao ni ye lo nye no. Du ha sik su de biya. So le mao ngu ma da nai no. Lu jen no biyo ma na su ma na. Deo deo ima dan ke nya ba de. Hu yi ti bin. Ye ye se se. Jwa biya ba di. Sen zi. Go yi da go pi ya di ma, gale bong bio ya ra ne a du du pi ba di. Ama a pien, ngwe u dong tu yi da di ma dwa na ni ma, shu mua a lo ne ba ma ma pat de. Shu mua ma, tu ma shi yi le, bo na da ngong chi da chong piok dwa di lao miya a chong ma tu. A ke su do ga, tu pan ya nu yi da pi ba yi. Tu di, la zin ya do la ga ne ma lao, da ni ngu ni rai, bo ga chong le ya shi di. Tu yi da yi miu di ma ni ba, e ya wari miya gan ma na le au si na chi je di. Yaga ya pia ma ngu, a che khan tha di pia yue, miu na me gu po ma bia na ni atwa, wan ne mi ba di. La gong miu du yao ong dwa ya, zhe yi zaka atwa to, khe yin ya, a chao ma shi bi ta o. Tu dwa ya mi che ne ma, la te da mi yi za ni na pia yue, miya za song yong lu be di. La ba khan te to, da yi te da da lo ne, Atreng a lukong na no I wesson api. Shupana ala zi deyan lay mo yang deyan. Akan zi sek zong lo hamyo deyan. Ho, no bi, nyaro ee ma
ောက်ကနစီမြင်းလေးကောင်ရှိတယ်ဆိုတော့တခါတရံမြားကဒေါက်ကနဲ့သွား၍မိမိကအနောက်နိုင်ငံဟီးရိုးလိုမြင်းလေးကောင်အသက်လွတ်စီး၍အက်စကော့လိုက်ရန်မြင်းစည်းပေါင်းမိနဲ့မြင်းစည်းဖနက်တရံငှက်တောင်ဆိုင်တကလက်အုတ်ထုတ်တလုံးထို့ပြင်တောမြို့သတိအိမ်ဆိုတော့ဘက်ပင်တန်ကုတ်သို့မဟုတ်တင်းနဲ့ကရောင်ရှိကြမည်ဒီတော့မိမိကစားရန်စပုတ်ချက်ပေါင်းပြီးအနည်းဆုံးနှစ်စုံကင်းဘက်ဖနက်ဖြူအကောင်စားနှစ်ရံစင်စစ်ကသူစိတ်သာကူးရသည်အမှန်မှာပိုကာနဲ့ကြည်သားတော့ကလွဲ၍ဘာမှမကစားတတ်ကျွန်တော်နဲ့အတူတူပင်ငွေဦးတောင်းသည်မိုးကိုကြောခိုင်းကလက်ပေါ်နှစ်ခုတင်၍ပန်းလျက်မိန်မောလျက်ရှိသည်ယခုသူ့၌ရှိသည်မှာကအလုတ်သွားဖို့ခြိလုံးကြီးတပတ်နွားနှစ်ထဲညဝဲ့အိတ်သောအစုတ်တစ်ခုရှာအင်းကြီးဂုတ်ပြဲလေပင်ဖွာတစုံဂျပန်ခေတ်ကအချောင်ရရီဝယ်ထားလိုက်သောဒဂလက်နဲ့ပြာအပေါ်ပုံအင်းကြီးပင်မင်းဆိုင်မှလေးကပြန်နှစ်ခါအယောင်ဆိုးတထဲဖဲဒီစုပ်တစ်ချောင်းပိန်နံဖနက်တဲချိုးပြက်ခါနီတရံဘောင်းတာပဲရှိ။ဩမေ့နေလို့စွကြဲစုပ်နှစ်ထဲလဲရှိပါသေးသည်။ငွေကြီးအဖြစ်ဆိုရင်လာစားရက်တွင်ပေးရန်ထမင်းလာကအတွက်ဖဲကစားသူအချင်းချင်းဆွဲယူထားသောကျွေးအချို့အပေါင်မရှိ၍ချင်းငွေတရာမှလစဉ်ပေးအတူ15ချံလက်ဖက်ဤဘူးစေလိတ်ဖူတောက်တူမရကျွေး20ခန့်ဖြစ်လျာလကထုတ်ပြီးသောအခါတွင်ကျွေးရှင်နေအားလုံးသူ့ကိုဖမ်းမမိသေးသမျှကာလအတွင်းသာငွေစာကျေးစာလေးအိတ်ထဲရှိကြမည်စင်စစ်ငွေဦးတောင်းသည်သူတထုကျွေးကိုမပေးဆက်ချင်သူမဟုတ်ချေသို့သောတတ်နိုင်သမျှတော့ရှောင်တတ်၏ရင်းသူဖြစ်ရကငွေဦးတောင်းသူဤစားထံသွားရမှာရွှေစင်တစည်းတိုက်ဖို့လဲကမရှိသကဲ့သို့ဖြစ်နေကြ၏သို့သောနောက်ဆုံး၌ကလိုလင်ကြံစနီလံရရတော်၏သူစိတ်ကူးမှာယခုလလကရလင်ရခြင်းတွေးရှင်တွေကိုတယောက်မှအတွေ့မခံမဲမန္တလေးသို့လစ်မိမန္တလေးရောက်သောအခါ၌အညာသားရဲရင်ဗတ်ဇံထံမှငွေကြီးလှည့်၍အဆောင်ရောင်တွေဝယ်မိအညာသားမှာဥအာအဖြစ်၍မိမိကကောင်မလေးထံမှစာတွေကိုပြကာတတိသမက်လောင်းအဖြစ်နဲ့ငါးစပြန်ဆက်မိပြော၍ချေးပါကဟင်ဒီအညာသာခံနိုင်ယူလားထို့ကြောင့်သူသည်ရှုမွားမှခွန့်တလယူလျာကိုကျော်ကဝမ်းသာအားရပေးယုံမကတက်နိုင်လျင်မန္တလေး၌နေပါရမယ်အကြံပေးလိုက်ပါသေးသည်အင်္ဂလိပ်လဆန်းလင်ဆန်းခြင်းရန်ကုန်မြို့မှငွေဦးတောင်းပျောက်သွား၍ကျွေးရှင်တွေတောင်းတောင်းနေကြတော့လဲငွေဦးတောင်းမူကရန်ကုန်မန္တလေးသွားမြေထားပေါ်တွင်အင်မတန်မှစိတ်ကူးရင်လျက်ရှိနေကြသည်မိမိသည်မြင်းစည်းပေါင်းမိနှင့်မြင်းစည်းဖနက်ကိုစီး၍ငှက်တောင်ဆိုင်တကလက်အုတ်ထုတ်ကိုစောင်းထားလိုက်သောအခါ၌အမေရိကန်ရုပ်ရှင်မင်းသားအဲရိုပလင်းနှင့်တထေရာတဲ့တူသည်ဟုအောင်းမေ့မိလေသည်မြတ်ကဒေါက်ကပေါ်မှာပိုးထီးလှလှလေးကိုစောင်းထား၍မိမိကနဘေးကနေမြင်းစည်းလိုက်ရသည်မှာအလွန်တရာကြည်နူးပွေကောင်းလှပေသည်ရန်သူများကိုတွေ့လျင်လဲမိမိကတိုက်ခတ်ရန်အသည့်မင်ဖြစ်၏ညနေခင်းမိမိနှင့်မြဝက်ကောင်းဆလာနှင့်ပန်းညံတွင်တွင်ချစ်တင်းနှောနေကြသောအခါ၌ကမိမိသည်အလွန်တရာချုံးမော၍အင်မတန်မှအမူအရာကောင်းသောဇက်လိုက်မင်းသားနုနုလေးဖြစ်နေပြန်သည်ပန်းလေးတွေခုကမြ၏ခေါင်းမှပန်ပေသည်မြကသချင်းဆူသောအခါ၌မိမိသည်မြ၏ပေါင်ပေါ်မှခေါင်းအုံးလျက်ရှိသည်မြကဘောင်းမီရှေးစပုတ်ချက်ဝတ်၍မိမိနဲ့မျက်နှာချင်းဆိုင်ဘက်ပင်တန်ရိုက်သောခါတွင်နဘေးကပိဋကလည်းစိတ်ဝင်စားစွာကြည်လျက်ရှိကြသည်နေ့လယ်နေခင်းများ၌မြသည်မိမိအားပီယာနိုတီးကာကျူနွဲ့လေသည်မိမိနဲ့မြဖေဖေလောကုတ္တရာစာပေတို့ဆွေးနွေးကြသောခါ၌မိမိအားအရွယ်နှင့်မလိုက်အောင်ပညာပြည့်ဝပါပေသည်ဟုချီးမွမ်းခြင်းကိုခံရပြန်လေသည်တခါတည်းဟန်မြတို့ရဲ့ဘောဂဒနဆန်းစက်ထဲသွားသောခါ၌လည်းတထေသမက်လောင်းတထေသမက်လောင်းနဲ့ဆက်ကအလုသမားတွေကတောင်းတောင်းဖြားဖြားစီးကျူခါရကြပြန်ကုန်သည်စင်စစ်တော်ကဤအချိန်သည်ရန်ကုန်တွင်ကြံခဲ့သောကျွေးရှင်များကသူ့ကိုမအေနှံမကင်တုတ်နေကြ kait ဖြစ်သည်ရွှေမန့်သို့ရောက်ခဲ့ပေပြီအညာသားပတ်စံကိုအကျိုးကြောင့်ပြောပြလေရာအညာသားမှာတည်ရီတောက်တောက်ကြလေ၏အန်းနဖူးစာရွာလဲဆိုတာတဲမှန်တာပဲနော်အခုကရွာတော့မဟုတ်ဘူးဗျမြို့တက်လဲနေတာပဲ
तू दवा तंजे मैगो फेले एरा रो हो भी अखू जनो दवाबू सौ यौने लो निर भ्या बाले भ्या खम्या सौ यौने वही उठाऊंगा तू से गुरेगा लोजे नम्या बेसी रेगो प्यो प्या ले अन्यादा मा मेलो भ्यूगा अमले अमले खम्या हाले मने वाला भ्या मुई दिया लोग मगा कौन ही मावे भे दिया गा माले भ्या तो ठोंडो मलाव हुँ भ्या एरा वो खम्या ची जो दो लेठा भी देखा जा मानो खम्या गुए दे ठोंगो आराम फे आम भ्या समय अमले आया दिया ही वाला भ्या अभी मैं भाड़ा भी मेले खम्या जो गो मयों ला जो गा मुई आराम लोगा यांगोंगा मैं सुधर गए थी मैं बिया मिलो जान ये खेर आ जा कमाली अमालू जोड़े लागे यार आ इधर मांगवे दिया लोग भी जानो रे यो मारे बिया तभी मैं सुधर गा जो तो मांगवे द ठाउं भी आऊं अबू मशीब लो बियो रा बा पलाऊ शील तुम यहाँ जलाऊ क्वावा बिया तभी नया भी आऊं नया जगरो चाने शाबी बिया कमिया ये ये सुधर ना मैं इने मनाली में मा डाला हूँ यारो भैया यू यार है सुरा जोगा दी वाले सिंसे ये न्यादा मा म्याऊ जाई तबोल ले ये उन्दा ही तो जाओ तू मजा खाना जाओ जा दाई लकु मुझे उड़ाऊँ ये साना को जो बाये पी स्वान लाई ले दी मुझे उड़ाऊँ दी इंगो आया जाने तू से गुई ने म्या बिसी ले मा या नहीं ने म्या वे अ पाउमी ने फना म्या गो गयू साई वे एरो फलें फिचें दगो उब्या तो ने वे उड़ाओ मा तू इधा दी द्वायन अच्छा म्या खेल ली दी गुबा जामा तू वे आया मा नटाओ आया ब्याया नो ने ते मौजे इटी लाई बुगा सुडाओ ओबा प्यूलाई दे दी हुई मनले यंगो असों ते मौने वे उड़ाओ तू इधा म्यो दो याव दो छे मा नन्ने सेना इगा पिछले दी लगाऊं यू माँ ते बी मचीला दोले अबू बाई जोंगे सेन्यो दो ते पे ओसुने ते म्या माँ बी ए आवरी में कंट्रेन लाबा दो टेडा डकु पिछले दी मैं उड़ा तू बी सी म्या गो ते माँ वो माँ कुली ने चायू मिले वो टेंडो का तजी बी लुक माँ में शीले दी अच्छा माँ तू दी चनो के दो बे इंग्लिश आगो कौन सा डर तुम हो दोले हाँ ये दी पाँ ये दी ऐडी राजी ये लो शो ब्या कौन आऊँ सियाजी शो उड़ाऊँ सी माँ साउथ दे राजी दलो ना गए थे ठे ना पास साउथ दे बादी वो रो तू ती मी महोचे ये चेंडुए तू दी एम्बेडा माँ बे साइका हम बांग कौन ने दी म्या माँ ले टाई सेरा ले ताऊ तो जाओ तू म्या नामा पोवे कौन ने अब सारे माले आलों अतेजाचो यांगोंगा नुआंडे म्यागो सों बे गए भी लगाऊं म्यो मिले तो माम ये सीने तू गो ची आदि मा इगना याची इतिहाओ नेब्याऊं लारा बे हु आऊं में चेदी तो जाओ मिले कोची ने दे ताऊ मा देखे ये टायू लम्बा बो याऊं दी नाई सया वो में सुबह ये गो मावा माला आ क्या वे उड़ाऊं दी बजागा सेरंगो चुए महोपू गए तीरी गे हाचा खम्या तीरी गे हाचा मैं ले दमा दी वो उड़ाऊँ ही कंठे दाई में दो बंगाल दरांगो लगाऊँ तू का सॉन्ग याँ ये सीते डागो लगाऊँ आ और लो ची का नौनिया मम्मी ले रूने दी दला वो उड़ाऊँ ही म्यान ना मैं मा मम्मी ले पी ए महासुए वो तू म्यारे का जलाई जी ले दाने यो लाई दी मैं ने तो मामा मु आ ओ हम बियाउ दी बे ओ हु सो ये मैं वो जैसा माँ ने आ मा तो पालों लोग ही वो याद दी जाए अब ये वो न्यू बियाले हो रहा रो मामा ले रहे हो रोंगा संजय जी बो क्या वे उड़ा कौन थे जिले या कौन है हाँ जी ने चंबे बाउनु लाने तो चंग को ला जी को मैं या ले दी ओ बेरोंगा बियासी के रा से दुन जबान खे दोंगा पौंडा थी रा बोब्या नो कु तुरो ये भोगा रना संजय जी आयो मेले से आ योडी आ आते ले ये भोगा रना संजय
ငွေဦးတောင်းဘက်သို့လှည့်ပြီးမျက်လုံးဖြည့်၍ပြောလိုက်ကာအဲ့ဒါဘောဂဒနာဆန်ဆက်ဗောဗျသူတို့မှာဒီဆက်တလုံးမရှိတာသူတို့တိတိကေဟာအိမ်ကြီးနဲ့တနေတဲ့ပဲဘုံကျဲခံရတာဗောဗျမျက်စိရှာတယ်ဖေရလည်းသိပြီအခုတော့အင်မတန်မှစဉ်စဉ်ရရနဲ့စိတ်ကလည်းငွေဦးတောင်းသည်ဆက်လက်မအောင်ဤနိုင်တော့ပဲမင်းလည်းသမားလက်ထဲကမင်းဆက်ကျိုးကိုပင်ဆွဲလိုက်ကာဟေးရက်ဆက်မအောင်မင်းလည်းဆရာလည်းအာဩကြီးစွာနဲ့ပင်ဟမ်ဘာဖြစ်လို့လဲခမနေပါဦးသူတို့ဘောဂဒနာဆန်ဆက်ကြီးနဲ့တိတိကရာအိမ်ကြီးဆိုတာအခုမရှိတော့ဘူးလားဒီအချိန်၌မင်းလည်းဒီရက်တံပြီးဖြစ်နေလေဘယ်ရှိတော့မှလဲခမကြည့်ပါအဲ့ဟိုရှိရဟုတ်တတိုင်းကျိုးအကာကြီးနဲ့ဟာသူတို့တိတိကျကျချမ်းကြီးပေါ့သုံးဖာလုံးမြကွာတော့လဲအကြနိုင်ရှင်းလင်းနေ၍အဝေးတွင်ထင်ရှားစွာမြင်ရလေသည်အခုတော့သားမင်းယောက်ကအဲ့ဒီထဲမှာတဲပုတ်လေးထိုးပြီးတော့မရှိစင်းရဲနဲ့နေရရှာတယ်ဗျမမြလေးကလည်းစိတ်ကမနှံ့ငွေဦးတော့မှာဣတိမကျေနပ်သေးပဲသူ့အိတ်ကတ်ထဲမှာသူ့ရဲ့မြတပ်ပုံလေးကိုထုတ်ပြကားနေပါဦးမြခင်ဗျားပြောတာဒီတပ်ပုံရှင်ဟုတ်ရဲ့လားမြင်းလဲသမားဒီစိတ်ဝင်စားသွားပြန်ကြည့်လေဟာဟုတ်တာဗောဗျာမမြလေး18နှစ်သမီးလောက်တုန်းကပုံပဲဗျာခိုးတုန်းကတော့အဲ့ဒီတိုင်းပါပဲဗျာအင်မတန်အမအူချောတာအခုတော့အသက်ကလည်း30ကျော်စိတ်ကလည်းယူးကြောင်ကြောင်ဆိုတော့ပိန်လို့အမေကြီးဟိုလေးလိုပါပဲဗျာသူဟာတော့ဘဝင်မြင့်တဲ့ယောဂါပါဗျာသူ့ကိုယ်သူခိုးတုန်းကလို့ဘောဂဒနာဆန်ဆက်ပိုင်ရှင်ကြီးရဲ့သမီးတိတိကေဟာဆိုင်ရင်ကြီးထဲမှာနေရတာလို့အောက်မေ့နေတာဗျာအင်မတန်မှလည်းသနာစရာကောင်းပါတယ်သူယူပုံကလည်းကြံ့ကြံ့တန်းတန်းတော့မဟုတ်ဘူးဗျာစိတ်ကူးရင်ယူဝတ္ထုစာအုပ်တွေဖတ်သူ့ကိုယ်သူစာရေးဆရာမှလုပ်ပြီးတော့ဝတ္ထုတွေရေးစာရေးဆရာတွေအယ်ဒီတာတွေနဲ့စာပေးစာယူတွေလုပ်ပြီးတော့ကျေနပ်နေတာပဲဗျာဩသူ့ဖေဖေများခုနဲ့မြင်ရရင်ဘလောက်အောင်များယဉ်တုမနာဖြစ်ရှာလိမ့်မလဲနာမယဥေထင်းနဲ့ဗျအင်မတန်မှသဘောတက်ကြရာကောင်းတယ်မြင်းလဲဝါသနာပါတယ်ဟိုတုန်းကသူ့အိမ်မှာဆိုရင်လေသက်ပြင်းတထေးတွေလို့မော်တော်ကားမရှိဘူးဗျဒေါက်ကမြင်းထားကြီးတွေမှာမြင်းကျော်မြင်းလာကြီးတွေငွေဘူးတောင်ဆက်လက်နားမထောင်နိုင်တော့ပြီမြင်းလဲပေါ်မှာဆင်းကမမျက်လေးရှိရာတိတိကေဟာခြံကြီးစီတို့ရှေးရှု၍တွေ့တွေ့ကြီးရက်လျက်ဤမေချာသည်မြကရထလုံးတောက်ကပေါ်မှာစီးကမိမိကမင်းကြီးတကောင်ကိုစီးကဘောဂဒနာဆန်ဆက်ကြီးသို့သွားရောက်ကြည့်ရှုရန်လမ်းမတာဖြစ်ပါသည်သို့တော်သူသည်ယခုအချိန်၌ပိုးထီလှလှလေးဆောင်းထားသောနတ်မိမယ်အလှများလေးကိုအဲရိုဖလင်းစတိုင်တိုင်းမြင်းစည်းဝတ်စုံနဲ့ငှက်တောင်ဆိုင်အုပ်ထုပ်ဆောင်းထားသောမိမိကချစ်ရည်ရွှင်၍ကျင်နုလာသည့်အတွင်စိတ်ကူးရင်းနေသည်မဟုတ်စာပေယူမာလေးမမျှလေးကိုသွားရောက်တွေ့ဆုံရကောင်းအောင်မလားဤနေရာမှာပင်တက်ခေါက်ပြန်ရကောင်းမလား။နှုတ်ပြီးဟိုအညာသားရဲ့ငွေ900ကျပ်။သူရက်လျက်ရှိပါသည်။ကျွန်တော်ကလောင်လဲရက်လိုက်ပါပြီ။နောက်လာကြမှ The Redance of Silver Peacock ခေါ်ငွေဦးတောင်းပြန်လာမီရေးပါအောင်မီ။မိတ်ဆွေများခင်ဗျာကျွန်တော်ရဲ့တင်ဆက်မှုလေးကိုဒီနေရာမှာခਿੱတခဏရန်နာခွင့်ပြုပါခင်ဗျာ။ဆက်လက်ပြီးဖတ်ပြပေးမယ်The Redance of Silver Peacock ခေါ်ငွေဦးတောင်းပြန်လာပြီဆိုတဲ့အပိုင်းကိုလည်းဆက်လက်နားဆင်အားပေးတော်မူကြပါအောင်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းပါချမ်းသာတော်မူကြပါစေခင်ဗျာ